ယခုတမန်တရားအပိုင်း3ကိုကျွန်တော်ဝင်ခါချင်တယ်ယနေ့တမန်တရားဒီကျမ်းပိုင်းနဲ့ပတ်သက်ပြီးတော့တစ်ခေါက်လောက်ပြန်ဖတ်ရအောင်เนาะတစ်ခေါက်လောက်ပြန်ဖတ်မယ်နှစ်ပေခန်းကြီး1အငယ်နှစ်ပေခန်းကြီး1အငယ်12မှာဖြစ်မယ်နှစ်ပေတက်နှစ်ပေ12မှာထို့ကြောင့်ယခုဟောပြောသောတမန်တရားသည်တမန်တရားကိုသင်တို့သည်နားလည်၍တည်ကြည်ခြင်းရှိတော်လေယခုဟောပြောသောတမန်တရားယခုဟောတဲ့တမန်တရားကိုသင်တို့သည်နားလည်၍တည်ကြည်တမန်တရားမှာဘာရှိလဲ present truth ဆိုတာရှိတယ်မနေ့ကတမန်တရားယခုတမန်တရားယခုတမန်တရားမနေ့ကတမန်တရားဘက်တိဇန်ဆရာယောဟန်နှစ်ကလူတွေပြောင်းလဲခြင်းရင်နောင်တရပြီးတော့ဘက်တိဇန်ယေယောဒန်မြစ်မှာယေနေခြင်းလာခံရတယ်အဲ့ဒါယခုတမန်တရားเนาะအဲ့ဒီယခုတမန်တရားကိုယေရှုနေ့ရက်မှာလာသုံးလို့မရတမန်တော်တွေနေ့ရက်မှာအဲ့တမန်တရားကိုလာသုံးလို့မရတမန်တရားတော့တမန်တရားပဲဒါပေမဲ့ तू က update မဖြစ်တော့ဘူး तू ကြံခဲ့ပြီအဲ့ဒီအစာ तू ဟောင်းသွားပြီကြံခဲ့ပြီကျွန်တော်တို့ကဘာလုပ်လို့လဲဆိုတော့ကိုဒီနေ့ရက်ရဲ့တမန်တရားကိုကိုသိဖို့လိုတယ်ဒီနေ့ရက်ရဲ့အသက်ရှင်ရှောက်လန်းတဲ့ပုံစံကိုနားလည်ဖို့လိုတယ်ဒီနေ့ဒီကာလအတွက်ဒီကာလရဲ့ယုံကြည်ခြင်းကဘလို့ယုံကြည်ခြင်းနဲ့သွားမှာလဲအောက်ကောင်းကောင်းသိဖို့လိုတယ်။ဒါကြောင့်လေလွန်ခဲ့တဲ့2019ကတည်းက on fire စိတ်ဒီကာလတော့ခင်မကောင်းလို့ဆိုပြီးတော့ပျောက်နေလို့မရအောင်အခုတမာတရားရှိတယ်။2019မှာ on fire ပဲဖြစ်တာဖြစ်တာလုံးဝ banning anointing ရိုးရိုး anointing တော့မဟုတ်လောင်နေတဲ့ anointing ဘလောက်ပဲအဲ့လို anointing နဲ့နေတယ်ယခုတမာတရားမရှိရင်လက်သွားလိမ့်မယ်ဆုံးရှုံးလိမ့်မယ်ယခုတမာတရားလို့ဒီနေ့ရဲ့အသက်ရှင်ရှောက်လန်းပုံဗျာဒိတ်ဖခင်ရဲ့ဖွင့်ပြချက်ဖခင်ရဲ့နှုတ်ကပတ်တော်ဒီနေ့တမန်တရားကိုကျွန်တော်တို့တေးသေးချာချာကျွန်တော်တို့နားလည်သဘောပေါက်မှုလိုအပ်တယ်။ဒါကြောင့်နေ့တိုင်းနှုတ်ကပတ်တော်ကြားဖို့လိုဆိုတာဒါပဲ။ဆရာလွန်ခဲ့တဲ့6လဆရာဒါပြောခဲ့တယ်။ပြောင်းသွားပြီ။အဲ့ဒါအဲ့6လအတွင်းမှာနောက်ပြောင်းသွားပြီ။ဟာလေလုယာ။ကျွန်တော်နောက်လာတော့ပဲဝင်ကားတဲ့ဟာတွေက8ရဇန်နဝါရီတော့ဟောရင်တူချမတူမှာ။ဆရာဇန်နဝါရီတော့ဆရာဒီလိုပြောတာပါ။ကောမတူတော့တပါလေဖရာသခင်ရဲ့နှုတ်ကပတ်တော်အမြဲတမ်းယနေ့တမာတရား present true true to true ပဲဒါပေမဲ့ဒီနေ့အသက်ရှင်ရမယ် true ကပါလေငါ့ကိုခေါ်တော့ငါထူးမယ်ပဲကျမ်းပိုက်ကရှိတာမဟုတ်ဘူးလေသင်တို့ဒီငါ့ကိုစူးစမ်းရှာတော့လဲမတွေ့ဟာတောင်းရတော့တောင်းနေရပြီရှာကြတော့ရှာနေတွေ့ပြီပြောပြီးတော့အခုကြတော့မတွေ့ကျမ်းပိုက်ကရှိနေတယ်အကြောင်းလေကျွန်တော်တို့ခရစ်ယာန်အချို့တွေကဟိုဟာလုံရင်လည်းဒီကျမ်းပိုက်နဲ့ညင်ဟိုဟာလုံကြောက်တော့ဘယ်တော့မှလေဒီဘိတ်လုံးမယ်ဆိုရင်ဘယ်တော့မှမပြီးဘူး။အဲဆိုကျန်းစာအမြဲတမ်းနှစ်မျိုးရှိလို့။တင်ရလဲတင်ဆိုင်နဲ့တင်ကြည့်မှန်မှာ။ကျွန်တော်လဲကျွန်တော်ဆိုင်နဲ့ကျွန်တော်ကြည့်မှန်မှာ။တင်ကိုကျွန်တော်ကကြည့်ဆိုတင်ရလက်ဘွားလို့ပြောမယ်။ကျွန်တော်လဲမဟုတ်ဘူးအဲ့ဒါလက်ဖမိုး။ဘာလို့ကြည့်တဲ့ဆိုင်မတူဘူး။တင်ဖတ်တဲ့ကျမ်းပိုက်အခုလောလောဆယ်တင်ကြည့်တာကလက်ဘွားကျွန်တော်ကြည့်တာလက်ဖမိုးကြည့်တာ။ဒီအတိုင်းပဲကျွန်တော်တို့ကကျန်းစာဒီအတိုင်းပဲ။ကျန်းစာကိုကျွန်တော်တို့ကလေအားလုံးကိုတပုံစံနဲ့လို့သတ်မှတ်လို့မရဘူး။ तू ကခစ်တိုင်းခစ်တိုင်းမှာဘုရားသခင်ရဲ့ဒီနေ့သွားစီခြင်းနဲ့ယုံကြည်ခြင်းရှိတယ်။ဒီနေ့ရက်မှာလက်တင်ဆုတောင်းရင်အနာငြိမ့်မယ်ဆိုတာယခုတမာတရားမဟုတ်ဘူး။ဘောစီငြိမ့်လို့မရဘူး။ဘောစီကအခုချိန်မှာကျွန်တော်တို့ဝေငှနေတဲ့ယုံကြည်ခြင်းကပါလေ။တမူးကသူ့ငယ်သားချမ်းသာဖို့အတွက်ယေရှုကိုတောင်းဆိုတဲ့ယုံကြည်ခြင်း။တမူးကငယ်သားပျောက်ဖို့အတွက်အိမ်ထိလာကြမလို့ပါ။ယေရှုကပြောငါလက်ကိုတင်ပြီးချမ်းသာပြီးငါအိမ်လာမယ်ပြောတယ်။တမူးကပြောလာကြမလို့အဲ့လားစရာလိုတာအမှန်လားမလိုတာအမှန်လားလောလောဆယ်ဒီကာလမှာကျွန်တော်လိုအပ်နေတဲ့ယုံကြည်ခြင်းကသွားစရာမလိုအဝေးကနေပြောရဖြစ်တယ်အော်လားစရာမလိုအဲ့ဒီနှုတ်ကပတ်တော်ဟောအခုချိန်မှာစီလူပြီးဗိတ်သိမ့်ဖို့တွေပါလေစီတောင်ဈေးတက်စီဒီပိုင်လူဝနေတာအဲ့ anointing oil ပဲထွက်လာမှာလားဗိတ်သိမ့်ခြင်းစီပဲလက်ကထွက်လာမှာလားဘာလို့ကျွန်တော်ချက်လာတပိုင်းကြီးကြီးရှင်ရာကုတ်ခန်းကြီးငါရှင်ရာကုတ်ငါရှင်ရာကုန်ငါအခန်းငယ်ဘယ်လောက်မှလဲဆိုတော့အခန်းငယ်14မှာရှင်ရာကုန်ငါအငယ်14မှာနာတော်သူရှိလဲတင်းအုပ်တို့ကိုခေါ်၍သူတို့သည်သခင်ဘုရား၏နာမကိုအမိပြုလျက်လူနာကိုစီနဲ့လူ၍သူ့အပေါ်မှာဆူတောင်းကြစေအခုကျွန်တော်တို့တချို့မြို့တွေမှာ
ယုံကြည်သူတွေပါစတာတွေယုံကြည်သူတွေဆုံးတာအများကြီးရှိတယ်။ဒါဆိုတချို့ကဟာစီယာဒီကျမ်းပိုက်မှာဒီကျမ်းပိုက်ပဲလို့လို့မရဘူး။တချို့ကာလာတွေကဖျက်ဒီဟာတွေကသူ့စီစဉ်နဲ့သူ့နေရာနဲ့သူရှိတယ်။တင်းဟုတ်တွေကိုဆရာမလာလို့မရဘူးဆိုတော့လာတော့တင်းဟုတ်တွေပါပါကုန်တာပေါ့အလုံးမြင်မယ်လို့ယုံကြည်တယ်။စတေးဟိုဘာလို့ရမလဲ။အိမ်ခေါ်ရမယ်။အဲ့လူနာဘာလို့ပြရမလဲ။စီနဲ့လူပြီးတော့ဆူတောင်းပြရမယ်။စီနဲ့လူပြီးဆူတောင်းပြရမယ်။အခုဒီမှာစီနဲ့လူပြီးတော့လူနာကိုဆူတောင်းပြီးတော့ကျမ်းပါမယ်တဲ့။အဲ့တိုင်းဆူတောင်းပေးပါတဲ့နော်။ဆူတောင်းကြစီပေါ့။ဒါတမာတရားလား။တမာတရား။အဲ့ဆိုအိမ်ကြီးမလာဘဲနဲ့အိမ်ကြီးမလာဘဲတင်းအုပ်လည်းမခေါ်ဘဲနဲ့ယေရှုကိုတတ်မှုကပြောတယ်။ကိုတော့ဒီနေရာကနေပဲအမိန်ပေးကျွန်တော်ငယ်သားပြောက်အဲ့တော့တမာတရားပဲလားအဲ့ဒါလေတမာတရားပဲအရေးကြီးတာဒီကာလအတွက်သင်ဘုရားဘလို့ပုံစံဘလို့ယုံကြည်ခြင်းရစေချင်လဲအဲ့ဒါအရေးကြီးတာအာမင်အဲ့တော့အရင်နေ့ကယုံကြည်ခြင်းကိုဒီနေ့နဲ့လာချိတ်လို့မရအဲ့တော့မှတ်ထားပါအရင်နေ့ကယုံကြည်ခြင်းကိုဒီနေ့နဲ့ချိတ်လို့မရဒီနေ့နဲ့လာချိတ်လို့မရအရင်လွန်ခဲ့တဲ့2019ကအမြဲတမ်းလက်ဆွဲကြမ်းပိုက်တော့ဒါအမြဲတမ်းဆွဲတုံးတာကျွန်တော်ရဲ့မိတ်ဆွေတယောက်ကဆရာပိုစတာတစ်ခုလုပ်ပေးခြင်းလို့ဆရာသဘောကျတဲ့ကျမ်းပိုက်တော့ကျွန်တော်သူ့နိုင်ငံရဲ့ရှုခင်းလေးနဲ့ပေါ့နော်ကျမ်းပိုက်လေးနဲ့ဆရာရဲ့လက်ဆွဲကျမ်းပိုက်ကျွန်တော်ခက်တာဘာမဆွဲဘူးဖြစ်တာတော့ဘာကျမ်းပိုက်ကမဆွဲဘူးဟာလေဆရာကျွန်တော်ဆွဲတုံးလုံးဆွဲတာအမေကျွန်တော်ဘေးကျမ်းပိုက်မှာလက်ဆွဲတာမရှိအဲ့တော့နေ့တိုင်းမှာဒီကာလမှာဘေးနှုတ်ကပတ်တော်ရဲ့ဘေးယုံကြည်ခြင်းနဲ့ဘုရားသွားစီခြင်းနဲ့အဲ့ဒါအရင်အရေးကြီးတာအဲ့တော့ကျွန်တော်ဘာမဆွဲနော်အဲ့တော့ကျွန်တော်ကျမ်းပိုက်ပေးလိုက်တယ်ဘာဓာတ်ပုံနဲ့လိုက်တဲ့ကျမ်းပိုက်ပေးလိုက်တယ်ကျွန်တော်ပေးတဲ့ကျမ်းပိုက်ကျွန်တော်လုံးလုံးဆွဲနေတဲ့ကျမ်းပိုက်ဘာလဲဆိုတော့မတော်သူတို့ကချမ်းသာပေးကြလို့တဲ့အဲ့ဒါသူပို့တဲ့ပုံကအရင်လာတဲ့ရှုခင်းဖြစ်တယ်အဲ့ဒါကျွန်တော်ကမကြိုက်ဘူးလို့ပြန်ပြောလို့လုံးလုံးစေလက်ဆွဲကျမ်းပိုက်တော့မလုံးနဲ့လုံးလုံးစေအခုယခုတမာတရားတော့မလုံးနဲ့လုံးစေရှုခင်းနဲ့လိုက်တဲ့ကျမ်းပိုက်ထည့်လိုက်တယ်နော်ငါပထည့်တဲ့ဟာကျွန်တော်ထည့်လိုက်တဲ့ဟာတေတော်သူကိုထားပြောက်စေကြလို့သူ့တက်ပေါ်ကအရင်ကနော်ကိုကတေတော်သူကိုထားပြောက်စေဆိုမကြိုက်ဘူးဖြစ်တယ်အဲအရင်ရေးကြည့်တာဗာလဲဆိုလို့ရှိရင်ကျွန်တော်တို့ကလိုနေတာဗာလဲဆိုတော့ယနေ့တမာတရားပြဿနာဗာလဲလူတွေကနှုတ်ကပတ်တော်ကဒီတိုင်းနှုတ်ကပတ်တော်ဒီတိုင်းပဲမပြောနဲ့ဒီတိုင်းလေးပြောထားတာလည်းသင်သိဖို့လိုတယ်ဆရာနမိတ်လက္ခဏာတွေလှုပ်လှုပ်နေတော့ဆရာ American Money တွေလှုပ်နေတော့လူတွေကအလုပ်လုပ်ဖို့ပြင်းသွားရင်ဘယ်လိုလုပ်မလဲလောလောဆယ်လှုပ်ဖို့အလုပ်လည်းမရှိဘူးပြင်းဖို့မပြောလှုပ်စရာအလုပ်ကိုမရှိတာလောလောဆယ်အာမင်အခုလောလောဆယ် American Money လိုတယ် Hallelujah မလေးရှားလူတွေပို့တော်လိုသေးတယ်နေ့တိုင်းသူတို့ဘန်ကတ်ပဲစက်အာမင်အလုပ်မပြောနဲ့အခုကနေတဲ့ apartment မှာတော့မှတန်စကားတွေလာချတာနော်တန်စုချိုးတွေတိုက်ကနေလေကားကနေလေကားအပြင်အောင်ထွက်လို့မရဘူးအင်းရတကားပေါက်ပါဘူးစစ်သားတွေကတနက်နေ့ကိုထောက်ပြီးတော့တခြားလေတန်စုရုပ်လာကြအပြင်ထွက်လို့မရထွက်လို့ရတဲ့သူတွေကဗရင်းပေါက်ကိုခုန်ချတာတွေပဲထွက်လာနော်တယောက်ပြီးတယောက်လူ290ရှိကိုကိုကိုတက်တည်တာမလေးရှားမှာအဲ့တော့ဗာလဲဆိုရင်ထွက်လို့ရတဲ့အပေါက်ကအေးအပေါက်ပဲကျဗရင်းပေါက်ကခုန်ချနော်အဲ့ဒီမှာလဲကျမ်းပါရလို့ပြောနော်တင့်ကိုမစားချိပင်းချင်းကကောင်းငင်တမန်တွေကိုစေလွတ်မယ်လို့ပြောပြန်တော့လဲအဲ့အဲ့ဒီကျမ်းပါရကောမကယ်ရင်လည်းကိုကပြုတ်ကြမှာကောင်းရင်တမန်ကိုကစိတ်ချပြီးခုံလိုက်တယ်ကောင်းရင်တမန်မရောက်လာဖိရကြမှားနေယေရှုတော်မကုန်ဘူးစာတန်ခုံခိုင်းတယ်ယေရှုမကုန်ဘူးနော်စာတန်မင်းအိမ်မှာဗိမာန်တော်ရဲ့ထိတ်ကနေခုံချလို့ပြောတယ်ယေရှုမကုန်ဘူးညီကောင်မောင်မတို့ဒီကာလရှင်သန်စေခြင်းနဲ့ယုံကြည်ခြင်းရပါလေယေရှုကကြောက်ကိုမုတ်ဖြစ်စေခြင်းကမလုတ်တက်လို့မဟုတ်ဘူးလုတ်တက်တယ်အဲ့ဒီအချိန်မှမလို့အဲ့ဒီအချိန်မှယေရှုလိုတာစာတန်ခိုင်းတာမလုတ်ဖို့လိုတာမလုတ်တဲ့မဟုတ်ဘူးဝိညာဉ်လောကမှာမောရှေကလှံကိုမွေဖြစ်အောင်ပြောင်းလို့ရတယ်ကြောက်ကမုတ်ဖြစ်အောင်ပြောင်းလို့ရတယ်ကြောက်ကရေထွက်လာအောင်အမိန့်ပေးလို့ရတယ်ဝိညာဉ်လောကမှာမဖြစ်နိုင်တာဘာမှရှိလာပြီးပေါင်မခတ်နဲ့ညီကောင်မောင်တို့အာမင်တင့်ဘဝကိုပေါင်မခတ်နဲ့အတချို့ကပြောတယ်ဆရာငွေမိတ်လက္ခဏာနဲ့နော်ငွေကြီး American Money တွေမလုတ်ပါနဲ့လူတွေကိုလွဲမားစီမယ်လူတွေကိုစဉ်းစားရိုးရိုးတက်တာလူတွေကိုအလုတ်စူးစားဖို့အားပေးရမှာအဲ့ဒါအရင်ကတမာတရားလောလောဆယ်အလုတ်မရှိလုတ်ချင်တော့ company တွေမဖွင့်စိုင်းတွေမဖွင့်အာမင်မလေးရှားလူတွေလုတ်မရှိဘူးဟောမနေ့တည်းကဒီနေ့ထိပဲတလားလောက်ဖွက်လိုက်နောက်နေတယ်လို့ပဲပြန်ပြေးသွားလိုက်ကျေးဇူးတော်လေးချီးမွမ်းပြီးတက်သေးခံလို့ရှိတယ်နောက်ဘက်ကြောင့်ပြန်ပိတ်သွားအဲ့ဒါဆူတောင်းခံချက်ပြန်တင်ရတယ်ဘုရားသခင်ကြွေးဖို့ဆိုပြီးတော့ဘာလဲသ
တေချာဘူးမတေချာဘူးဘယ်အလောက်ကမှမတေချာဘူးဒီကာလမှာလိုအပ်နေတဲ့ယုံကြည်ခြင်းက miracle ဖြစ်တယ်အာမင်အေလိယဘုရားသခင်ကပြောတယ်ဘယ်လိုသွားရမလဲပထမဦးဆုံးခေတိချောင်းအောင်သွားခေတိချောင်းရောက်ဘယ်သူကြွေးမှာလဲကြီးအရလာကြွေးမယ်ဒါပေမဲ့ချောင်းကြီးခမ်းသွားတော့ကြီးရမလားတော့ချောင်းကြီးခမ်းချောက်သွားတဲ့အချိန်အရင်တော့ချောင်းကြီးရရှိတယ်ဒါပေမဲ့မိုးကမယွာတာကြာသွားတော့ချောင်းကြီးမရှိတော့ရေခမ်းသွားပြီကြောင့်လေတဲရလေအိုကိုဗစ်အစတုန်းကကြီးအလောက်နဲ့အဆင်ပြေတယ်ဂရက်ကားတွေနဲ့ရောက်ရောက်လာမယ်ဟိုတက္ကစီတွေနဲ့ရောက်အမျိုးမျိုးလူတွေပေးလိုက်မယ်နောက်ဆိုရင်မုတ်ဆိုးမအိမ်ကြတော့ကြီးရမလားတော့မုတ်ဆိုးမအိမ်ကြောင့်အိမ်ထဲကမုတ်ကဒီတိုင်းတိုးနေအောင်သူကယုံနေရတာဒီတိုင်းယုံနေရတာအာမင်အာမင်ယုံနေရတာဟာလေလုယာကျွန်တော်လေမေရိကန်မန်နီတင်လို့တက်ပြီဆိုတော့မဟုတ်ကျွန်တော်လေမေရိကန်မန်နီဖျားသခင်လို့ပေါ့အများနဲ့စစ်တယ်အာမင်တချို့ယုံကြည်ခြင်းနဲ့အားလုံးအတွက်လည်းပြောတယ်ကိုယ်ဖုန်းနဲ့ကိုယ်အမိတ်ပေးနေတာအာမင်ဟာလေလုယာအများနဲ့တင်ကောင်းလာမယ်တင်ဆိုးမရှိရအာမင်အများနဲ့တင်ကောင်းလာဖျားရဲ့ကောင်းမြတ်ခြင်းနဲ့အများနဲ့စီးစင်းတဲ့နေရာဖြစ်တယ်အဲဒါကြောင့်မို့ကျွန်တော်လောလောဆယ်ကျွန်တော်ကင်တဲ့ဖုန်းကျွန်တော်သူများဖုန်းဟိုဟာလက်ဆောင်ပေးတယ်ကျွန်တော်ဒါပေမဲ့ကျွန်တော်အဲ့လက်ဆောင်ကမလေးရှားမှာဖြစ်နေတော့မပြန်ရတော့မကင်ရအောင်ကျွန်တော်မပြန်ရတော့မကင်ရဒါပေမဲ့ရှိတဲ့ဖုန်းကျွန်တော်ကင်တယ်အဲ့ဒါနဲ့ကင်နေရင်းနဲ့ကျွန်တော်ဘာဖြစ်လဲဆိုတော့ဒီဖုန်းကိုကျွန်တော်မကောင်းသွားပြီးအထင်သေးလို့မရဒီဖုန်းကိုကျွန်တော်အများနဲ့ကောင်းကြည့်ပေးဟာလေလုယာအများနဲ့မှာ American Money ဝင်ဖို့ American Money ဝင်ရမယ်တည်ငောင်းဝင်ရမယ်တည်ငောင်းနေကြားနေရပြီအများနဲ့ပြောတယ်ဟာလေလုယာအာမင်ဒါညီမရှင်ကြီးကိုမောင်တော့မြတင်ကြိုင်နာတဲ့ပစ္စည်းတွေဘာမှဆိုအထင်မသေးနဲ့ပြက်ပြီးလို့လည်းမပြောနဲ့စုံနေရပြောနဲ့ဟိုဟာလည်းဖြစ်တယ်ပြောနဲ့အကုန်ကောင်းအောင်အာမင်ဟာလေလုယာဒီမှာရှင်ကြီးကိုမောင်တော်မြတ်တင်တို့ရဲ့အတ္တမှာဘုရားရှင်ကနမိတ်လက္ခဏာနဲ့အသက်ရှင်မှရမယ်နေ့ရက်ရောက်လာရင်နမိတ်လက္ခဏာအတွက်ယုံကိုယုံသွားတော့မုတ်ဆိုးမအိမ်မှာကြီးအမလာဘူးလိုင်းလည်းအကြီးအားတက်ဖို့ပဲလာမှာကို့စားသွားမှာမုတ်ဆိုးမအိမ်မှာကြီးအားမရှိဘူးမိုးဆိုးမအိမ်မှာအေလိယယုံရတော့မယ်ဟာပါလေအေလိယတိတယ်ဒီရက်ကမှဈေးတွေပိတ်တယ်ဒီရက်ကမှလော့ဒေါင်းကြီးချတာဒီရက်ကမှမိုးမရွာတော့စီးပွားပြတ်နေတယ်လူတွေငတ်နေတယ်အေလိယတိတယ်အဲ့နေ့ရက်မှာမိုးဆိုးမတွေအများကြီးရှိတယ်အဲ့ဒီအိမ်ကလည်းမုံညက်ကလည်းနည်းနည်းပဲကျန်တယ်ကိုတော့တားပါလို့ရမယ်အိမ်မားလာတာကိုတော့ဒီမိုးဆိုးမကလက်တဆုပ်ပဲကျန်တယ်ပြောတယ်ဒီမိန်းမကနော်သူတို့တိတားမိနေရောက်ပဲစားမယ်လို့ပြောတယ်ကိုတော့ကျွန်တော်ဘာလုပ်ရမလဲအေလိယထဲမှာယုံကြည်ခြင်းရောက်ပါ by faithအေလိယဘာကြင်ညာလဲအေလိယစကြင်ညာတယ်မုံညက်လက်တဆုပ်ကအိုးထဲမှာရှိတဲ့မုံမလျော့တော့ဘူးဟာဘူးထဲမှာရှိတဲ့စီမကုန်တော့ဒါအေလိယ new revelation တော့အဲ့ဖွင့်ပြချက်ကအရှိမလည်းမရှိခဲ့ဘူးဘယ်တော့မှလည်းမရှိခဲ့ဘူးဒါအေလိယထဲမှာရောက်လာတဲ့ယုံကြည်ခြင်းကျွန်တော်တို့ဒီနေ့ရက်မှာဘုရားသခင်ကလေဘာကြောင့် miracle တင်နေလဲဆိုတာလေလူတွေကဒီအချိန်မှာအမျိုးမျိုးပြောလိမ့်မယ်အမျိုးမျိုးဝေဖန်လိမ့်မယ်အဲ့မဲ့တဲ့ဒီအချိန်မှာအဲ့ဒီနေပယ်တဲ့ကိုတင်ရဝင်ချသွားမယ်ဆိုရင်နောက်လာမယ့် season မှာတင် survive ဖြစ်ုံနေမကောက်တင်ရနောက်လာမယ့် season မှာခံနိုင်ရင်ရှိုံကြော်လွားနိုင်ုံတွေမကဘဲနဲ့နောက်လာမယ့် season မှာနမိတ်လက္ခဏာနဲ့မတည့်ရတောင်လူတွေတဲ့ကိုမြင်ပြီးတော့လူတွေကိုကောင်းချီးပြန်ဖြစ်စေလိမ့်မယ်အာမင်ဟောကျွန်တော်တို့ကဂျုံနေတဲ့ miracle ကိုအထင်တယ်ဟုတ်တယ်လောလောဆယ် transition time မှာတော့တင်တစ်ခါလေးပြန်ချိန်မယ်လေအရှိရဟာနဲ့အနောက်ဟာ fit မဖြစ်ဘူးနော်ဆရာတို့အခုယုံနေတာနဲ့လူတွေတကယ်ရှင်တန်စီခြင်းနဲ့ရှင်တန်တင့်တဲ့ပုံစံမကြိုက်ဘူးနော်မကြိုက်တာကြိုက်တာဒါလောလောဆယ်ဒီတိုင်းလို့လေလောလောဆယ်ဒီလိုယုံကြည်ခြင်းတွေလို့လေအခုလူတွေကယုံလာပြီကျွန်တော်ရေမလေးရှားနိုင်ငံကကျွန်တော်တို့ရဲ့ဒီ disciple ship ကြောင်းစင်းတာတွေကျွန်တော်တို့ရဲ့ leader တွေကညီကိုမောင်တို့မှာကျွန်တော်ဒီစာပွဲဆရာဒီနေ့မှာ American Money ကringin 100ဝင်ဆာဆီယာဒီနေ့မှာ American Money က100ဝင်လဲဟာဟုတ်လားဒါဗျာနေ့တိုင်းဝင်လိုက်လားအဲကျွန်တော်တော့မကျွန်တော်ခေါ်ကြရတော့ပါသူကအမြဲ100လောက်လိုက်100ဟာဒီနေ့မှာရောက်ဆီယာကြီးအလာသွားတယ်သူကကြီးအနဲ့တွေ့လိုက် American Money ရောက်သွားအမျိုးမျိုးကျွန်တော်ပြောတယ်အဲ့ဒါဂျေဆုတော်လုံးချင်ရင်တော့လုံးလုံးမရတဲ့နေ့ရက်တွေကရောက်လာပြီလုံးချင်ရင်တော့လုံးလုံးမရတဲ့နေ့ရက်တွေအများကြီးရောက်လာပြီအဲ့ဒါကိုသွားပြီးတော့တချို့ကဒီတိုင်းမလုံးနဲ့တော့ဒီတိုင်းခုကပြင်းတာမဟုတ်ဘူးကျွန်တော်ပြောမယ်နမိတ်လက္ခဏာဆိုတာလေတချို့ကပြောတယ်ဆရာအဲ့ဒါပြင်းတဲ့သူတွေရဲ့အလုပ်ပတ်စံအလကားရမှလိုချင်တာအဲ့ဒါပြင်းတဲ့သူတွေရဲ့အလုပ်ဟုတ်ဘူးအဲ့နမိတ်လက္ခဏာဖြစ်ဖို့စက္ကန့်ရတယ်နမိတ်လက္ခဏာဆိုတာအလကားဖြစ်တာမဟုတ်ဘူးစက္ကန့်ရတယ်ယုံကြည်ခြင်းအဲ့ဒီလိုယုံလို့နှုတ်ကပတ်တော်နေ့တိုင်းနားထောင်ရတယ်အလကားယုံနိုင်တာမဟုတ်ကြည့်
ပြင်းတာဘူးလေအဲ့နမိတ်လက္ခဏာမယုံတဲ့သူကပြင်းတဲ့သူဘာလို့လဲယုံကြည်ခြင်းမရှိကြလေကွာတိတိတာလေနှုတ်ကပတ်တော်တခါနားမထောင်ဝင်တိတာအာမင်နှုတ်ကပတ်တော်နားတော်ဆိုယုံကြည်ခြင်းရှိတာဟာလေလုယာဒါဆိုကျွန်တော်ပြောပြမယ်အခုနမိတ်လက္ခဏာဖြစ်တယ်ဖြစ်နေတဲ့သူတွေစာလက်လာတယ်ပါဝင်တယ်ယော့သွားတာမယော့တော့သင်ဖျားနဲ့ဆက်ကတာတခါမယော့ပါဘူးကြည်နမိတ်လက္ခဏာဖြစ်တဲ့လူတွေဘွားလေဖျားနဲ့ဆက်ကတာမယော့သွားနမိတ်လက္ခဏာမဖြစ်တဲ့သူတွေရဲ့ဘဝမအဲ့လူတွေရဲ့ဘဝသာဖျားနဲ့ပတ်သက်ပြီးယော့သွားတာယော့သွားတာအာမင်ပေတရုဘဝနမိတ်လက္ခဏာတွေပဲတောက်လျှောက်ဖြစ်တောက်လျှောက်ဖြစ်တောက်လျှောက်ဖြစ်နမိတ်လက္ခဏာတွေနဲ့ပဲပေတရုဘဝသွားခဲ့တော့အဲ့ဒီပေတရုကဘာဖြစ်လာတော့လဲယေရှုနဲ့ပတ်သက်ကိုယ်တော့မဖြစ်အောင်တော့ကျွန်တော်မလျှော့တော့ကျွန်တော်လုံးမအောင်ကျွန်တော်ချမအောင်ဟာဘာဖြစ်လာနမိတ်လက္ခဏာတွေးခဲ့တဲ့သူကမယော့သွားဘူးအမိတ်လက္ခဏာမဖြစ်တဲ့ယူရရှကာယုတ်ပဲပေတရုကအမေရိကန်မန်းကြီးတွေမြင်ဘူးတဲ့လေငါးပါးဆက်တွေကပတ်စံထွက်လာတာတို့ပိုက်ကုန်ချလိုက်တာလေ20မိလိုမီတာဖြစ်သွားတာပေတရုကယေရှုနဲ့ပတ်သက်ပတ်စံကိစ္စစိတ်မပူပတ်စံကိစ္စစိတ်မပူအခေါ်ဆောင်ဆိုတဲ့ခါမှာလဲတော့ယေရှုကပေတရုကိုတော့ငါးပါးဆက်ကိုဖွင့်လိုက်ပတ်စံတွေးလိုက်မယ်အခေါ်ဆောင်လို့ပြောတဲ့ခါပတ်စံအရင်မတွေးဘူးယေရှုကကြိုပြောတာခဏနေအမေရိကန်မန်းကြီးရလိုက်မယ်တဲ့အဲ့ဒါနဲ့အခေါ်ဆောင်လိုက်တဲ့ဟာမိုက်လိုက်လားမိုက်လိုက်လားအာမင်အဲ့ဒီကျွန်တော်လည်းကျွန်တော်ရေမလေးရှားမှာရှိတဲ့ leadership team တွေတချို့တွေကျွန်တော်ပြောတယ်ဒီကာလအလုပ်ပိတ်တဲ့ဂျေဆုတော်ချီးမွမ်းတာလို့ဘုရားရှင်ဒီကာလမှာ American Man နဲ့ထောက်ပံ့လိုက်ပဲလို့အာမင် hallelujah အဲ့ဒီခါကျရင်အယံကြီးမလန့်သွားနဲ့စားပလိုက်လို့ hallelujah ယေရှုတော်မှာအဲ့ American Man နဲ့အခွန်ဆောင်လိုက်တာနော်အာယေရှုကသူများပြုတ်ကြတဲ့ပတ်စံဟိုမှာသွားအပ်ပါလားတွေဒိုင်းမှာသွားအပ်ပါလိုက်အဲ့ဒါကြီးမရှိဘူးယေရှုကပေးလိုက်အဲ့ဒါဘယ်သူမှပြုတ်ကြမှာမဟုတ်ငါ American Man တို့လိုက်တာနော်ရောက်လာမယ်ဆိုရောက်လာမယ်ရှိမယ်ဆိုရှိမယ်ပဲငါးပါးစက်သေးတော့ပတ်စံရှိတာဘယ်လဲပတ်စံရောက်တာတို့ချောအထူးဆန်းလို့Hallelujah. ဘုရားရှင်ကအကုန်လုံးနိုင်တယ်။အဲ့ယေရှုခရစ်တော်ငါးပါးစက်ထဲကနေအခွန်ဆောင်တယ်။ပေတရုက Miracle Man, Miracle Fish. တချို့လေအိမ်မှာဟိုတလောကတက်တည်ခံတယ်နော်ကျွန်တော်အားလုံးလည်းကြားမှာပါငါးယောက်လာဒါလည်း Miracle Fish ပဲ။ကျွန်တော်ကြိုးပါတော့ရတော့ Hallelujah. တော့ကျွန်တော်တို့ဟောဗာလေဧဝံဂေလိ10ကိုကျွန်တော်တို့လွတ်တယ်ကျွန်တော်ကအဲ့ဒီရက်မှာကျွန်တော်ကအဲ့ဒီမြို့မှာ crusade မလေးရှားနိုင်ငံမှာအဲ့ညမှာ crusade ကိုကျွန်တော်တရားဟောရပါကျွန်တော်တို့မရောက်ခင်ကျွန်တော်တို့မရောက်ခင်အဲ့ဒီမှာကျွန်တော်တို့ကြောင်းရနေပြီးတော့ team နေနဲ့အဲ့မှာဥဆောင်နဲ့ခေါင်းဆောင်နေနဲ့အဲ့မှာဘာလို့ကြမှာဟာလားနော်ဟိုရောက်လို့ရှိရင်ဆရာလေးတခါတည်းပဲဒီနေရာမှာဥပောင်းပြီးတော့ဟိုဟာပြစ်သွားမှာဆိုဘတ်စကားတွေပါတွေလိုက်နေရမှာဆိုလို့ကျွန်တော်ကကြိုးမာထားတာဟိုရောက်ရင်အကောင်းဆုံးချွေးရမယ်နော်အဲ့ညာဖြစ်ကျွန်တော် Miracle Fish တွေကတက်လာနော်အဲ့နေရာရေတွေကလုံးဝကုန်းပေါ်ကန်ထွက်လာပြီးတော့ငါးတွေကအုပ်လိုက်ရတော့ဟာမဲ့သူကအဲ့ညာသူကလုံးဝကျွန်တော်တို့ကအဲ့နေရာထင်းကအယောက်100လောက်ရှိတယ်အဲ့အဲ့ချင်းကိုတွေးဖို့အတွက်တရားစာပတ်စံမရောက်တော့ Miracle Fish တွေရောက်လာအဲ့ညာကိုပါအဲ့ဒီ Fish နဲ့ဆွဲလိုက်ရအဲ့ကျွန်တော်ကဘာလို့ပြောပြချင်လဲဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုဘာလို့လဲဆိုတော့ Miracle Fish နဲ့ထောက်ပံ့နိုင်တယ် Miracle Fish ပေတရုကငါတင်မို့လို့ Fish နဲ့ထောက်ပံ့တာတင်ရဒီနေ့ရမှာငါမလို့တင်ဒီနေ့ရမှာပတ်စံလို့ရင်ပတ်စံထောက်ပံ့မှာဘုရားရှင်ဟာ Hallelujah ဒီနေ့ရမှာတင်ဟာဒေါ်လာလို့ရင်ဒေါ်လာနဲ့ထောက်ပံ့မှာဘုရားရှင်ဟာယော Miracle Fish ကိုတော့ဘုရားကရေနဲ့ရအောင်ရွှေပိုက်ကုန်ကိုချပြီးငါတွေကိုအုပ်ဆိုတဲ့ခါမှာရှိရင်တဲ့လိုတဲ့အရာတွေကိုဗျာအတိအကျကွတ်တိပြင်ကိုပြင်ဆင်လိုက်အရေးကြီးတာဒီနေ့ရဲ့ယုံကြည်ခြင်းကိုတဲ့အထဲမှာစွဲလန်းနေဖို့လိုတယ်လွန်ခဲ့တဲ့2019နဲ့လာမနိုင်ရှင်နဲ့2020နဲ့လာမနိုင်ရှင်နဲ့အခြေအနေတွေကပိုကောင်းလာပါလားအခြေအနေတွေကပိုကောင်းလာရင်အန်တီခရစ်တော်လာစရာမလိုခရစ်တော်ရောက်နေခရစ်တော်မလာခင်အန်တီခရစ်လာမယ်အန်တီခရစ်မလာခင်မှောင်မိုက်ဖြစ်မယ်ကဘာကြီးอ่ะတကယ်စစ်တိုက်ခြင်းတွေအရရတုံးတိုင်းအစာခေါင်းပါခြင်းတွေကာလနာများပြားခြင်းအခုမြင်နေရတာယောဂါတွေအခုမြင်နေရတဲ့ဟိုဒီပါလေအစာခေါင်းပါခြင်းတွေလူရဲ့ခက်လာတွေကပိုကောင်းမှာမဟုတ်ဘူးတနိုင်ငံနဲ့ကွက်ပြီးတော့ကောင်းနေတာဟိုနိုင်ငံကွက်ကောင်းတာရှိမှာမဟုတ်တဖြည်းဖြည်းပြိုလဲလာမှာဘာဆရာလည်းမသိဘူးကျွန်တော်တို့ US ကအခု mask down အုပ်စီအောင်လို့အခုက AC ပါပဲကျွန်တော်စီးပွားရေးတွေကကောင်းလာတော့မှာပါဟိုကအဆင်ပြေလာတော့မှာပါအဲ့ဒါတရားအခြေအနေကိုကြည့်အဲ့ဒါတဲ့အခြေအနေကိုကြည့်တာဒါမှမဟုတ်ကျွန်တော်ပြောပြချင်တယ်ဒီနေ့ရက်ရဲ့ယုံကြည်ခြင်းနဲ့မှအားလုံးရှင်တန်ရအောင်ဟာလေလုယာတဲ့မှာဒီနေ့ရက်ရဲ့တမန်တော်လိုအပ်တယ်အာမင်အာမင်
ဟာလေလုယာဟာလေလုယာဟာလေလုယာဆရာလူတွေအနာရောဂါငြိမ်းချင်းနဲ့စွန့်မလုပ်ခိုင်းနဲ့တချို့ပြောအတကုံစက်ကပ်ပြီးမှအစာရက်40လောက်ရှောင်ပြီးမှယေရှုကအနာငြိမ်းချင်းလုပ်တာဆရာတို့ကလူတိုင်းကိုစွတ်စက်မလုပ်ခိုင်းနဲ့တချို့ကကျန်းသာကြောင်းတော့တက်သေးတာမဟုတ်ဘူးသူကျမ်းစာကြောင်းလည်းပြီးရောယေရှုကခြေဆောင်ရင်းလာသွားကျမ်းစာကြောင်းထွက်တော့အန်တီခရစ်ကြီးနဲ့တွေ့ဘူးလို့လို့အခုချိန်လိုနေတာယေရှုကတပည့်တော်12ယောက်ကိုမာသဲ30မှာအနာငင်းချင်းလုတ်ခိုင်းတာဘာကြောင့်လဲသိလားမာသဲ30အငယ်1မှာယေရှုကပထမဦးဆုံးအချိန်တပည့်တော်12ယောက်ကိုအနာငင်းချင်းလုတ်ဖို့ပဲလွတ်လိုက်တယ်ဘာလို့လွတ်လဲမာသဲအခန်းကြီး9အငယ်34 35 36မှာယေရှုကဘာပြောလဲဆိုတော့ဒီလူတွေအားတဲ့ထိန်းသူမရှိပဲပြောင်းလွှဲနေသူတွေဖြစ်နေကြပြီတဲ့ထိန်းတဲ့သူမရှိဘူးတဲ့ကျွန်တော်တို့တိုင်းပြည်လိုပဲအခုလောလောဆယ်ထိန်းတဲ့ control မရှိဘူးကြိုက်တဲ့နေရာသွားကြိုက်တယ်လို့လို့ဘာ social distancing မှမရှိဘူးယောဂါတွေကူးကျင်တိုင်းကူးဖြစ်ကျင်တိုင်းနေဖြစ်ကုမဲ့ဆရာဝန်လည်းမလောက်ဆေးလည်းမလောက်အောက်ဆီဂျင်လည်းမလောက်ဘာမလောက်ထိန်းတဲ့အပေါ်မှာ management လုပ်တဲ့သူမရှိဘူးအဲ့ဒီအချိန်မှာယေရှုကဘာပြောတော့လဲရိတ်ဆရာစကားတွေအများကြီးတယ်တဲ့ဒါပေမဲ့ရိတ်တဲ့သူနည်းတယ်တဲ့လုပ်တဲ့သူနည်းအဲ့တော့လုပ်တဲ့သူတွေများဖို့အတွက်စကားရှင်ထံမှာဘာလုပ်ရမလဲလုံဆောင်တော်သူတွေစေလွတ်ဖို့အတွက်ဆူတောင်းပါဟာယေရှုကအဲ့ချိန်မှာတပည့်တော်12ယောက်ဟာတပည့်တော်12ယောက်အဲ့တုန်းကမှစလိုက်တာလေ3နှစ်ခွဲအောင်ယေရှုနောက်မလိုက်ရသေးဘူးကျန်းစာကြောင်းတော်မတက်သေးအခုမှ9ဖန်းလာကျွမ်းလုံးပဲရှိသေးတယ်ငါဖန်သမားတွေဒီလူတွေကယေရှုကသူတို့ကိုချစ်တာလို့ခေါ်ဒီလူတွေကလူငယ်တွေပေတရုဆိုပြီးတော့ရုပ်ရှင်လဲရလို့သွားကြည့်ပြီးအသက်30 50သွားမထင်နဲ့ယေရှုကအသက်30မှာအမှုတော်ဆောင်တာသူတို့ဘလို့ခေါ်လဲချစ်တာလို့ဟုတ်ပဲခြားသိမ့်လေးတွေပေတရုတို့ယာကုပ်တို့ယောဟန်တို့ပေတရုကရောက်ခမရှိလို့ဆိုတချို့ကနော်သွားပြီးတော့အသက်40 50သွားထင်တယ်ဟိုကအိမ်အောင်ကြရစောလို့ဖြစ်နိုင်တယ်ဒီမှာရှင်ညီကောင်မောင်တို့ကများအားလုံးကိုပြောပြခြင်းအလုံးကြပြတယ်ပေတရုကငငယ်လေးတွေယာကုပ်ကငငယ်လေးတွေယောဟန်ကငငယ်လေးတွေလူငယ်တွေလူငယ်ဘဝတွေသူတို့တွေအဲ့ဒီအချိန်မှာယေရှုခရစ်တော်ကပေတရုကိုဘာလုပ်တော့လဲဆို12ယောက်ကိုခေါ်ပြီးတခါတည်းအစည်းအဝေးလုပ်တယ်သူတို့တွား၍မကြမ်းမာသောသူတို့ကိုချမ်းသာပေးကြလော့နတ်ဆိုးတို့ကိုနှင်ထုတ်ကြလော့ဘာဖြစ်လို့လဲလုဆောင်သောသူနည်းနေလို့ထိန်းသူမရှိပဲလူတွေကဒုက္ခရောက်နေတယ်ဒီအချိန်မှာကျွန်တော်တို့လူတွေကိုဘာဖြစ်လို့ဖုန်းချက်ချင်းကချက်ချင်းအမိန်ပေးချက်ချင်းပြောက်ပြီဟာလေလုယာဒီချိန်မှာကျွန်တော်တောက်လျှောက်လုပ်တယ်ဒီနေ့လေကိုရိုနာဗိုင်းရပ်စ်ယောဂါတွေညနေမှာတောက်လျှောက်ပြောက်တယ်အများကြီးပြောက်တယ်အခုလေးနေအစီအစဉ်မစခင်လေကိုရိုနာဗိုင်းရပ်စ်တယ်လီဖုန်းခေါ်တွေတောက်လျှောက်စုတော့ကျွန်တော်အခုချိန်မှာတခြားဟာဆိုရင်ခဏစောက်နည်းနည်းအချိန်ရွှေ့ကိုဗစ်ဆိုရင်ချက်ချင်းချအခုပြောရင်ခေါ်နေရတယ်အကြောင်းဘာလဲဆိုလို့ရှိရင်တောက်လျှောက်ကိုဗစ်ယောဂါကိုဗစ်ယောဂါတွေတောက်လျှောက်စာပို့တောက်လျှောက်စုတောင်းကန်တောက်လျှောက်လူတွေကျွန်တော်လည်းတောင်းတယ်လူတွေရဲ့အသက်ကိုတော့ကျွန်တော်တန်ဖိုးထားတယ်ချစ်Hallelujah. Hallelujah. အကြီးမရှိနေကခေါင်းမှုတယ်ဆိုရင်တော့ခဏထားအဲ့ဒါတော့เนาะကိုယ့်ကိုဆူတောင်းလုံးပြပါစီတမောတလုံးတောက်ပြီးတော့ခဏလောက်နားလိုက်เนาะအဲ့ဒါတော့ကိုယ့်ကိုကိုသွားဒါပေမဲ့စိတ်မတောက်ဖို့မလိုဘူးဆိုရင်မတောက်နဲ့အရေးမကြီးဘူးအာမင်လိုအပ်တယ်ဆိုရင်တော့ကိုယ့်ကိုကိုသွား Hallelujah. လောလောဆယ်ကျွန်တော်တို့လည်းအချိန်ပေးပင်ပန်းမယ်ဆိုရင်တော့ COVID ပေါ့တချို့ကဖုန်းခေါ်တယ်ကျွန်တော်မှဟာအရင်ခက်ခဲလားမသိဘူးဆရာကြီးအရေးပေါ့ဖုန်းခေါ်ဘာဖြစ်လို့လဲဆိုတော့ဆရာခေါင်းမှုနေတာခေါင်းမှုတာတော့ပျောက်ပါပေါ့ခဏနေကြရင်เนาะနည်းနည်းနားလေเนาะအရေးကြီးကနားပေါ့ဟုတ်တယ်ကောမနာလို့ချင်တိုင်းနေချင်တိုင်းနေပြီးတော့ခေါင်းမူးလို့ဆိုတာမျိုးอ่ะဒီမှာအကျမအားလုံးအားပေးချင်တာဘာလဲဆိုတော့ဒီကျွန်တော်တို့ဘာကြောင့်လူတွေကိုလှုပ်ဆောင်တော်သူတွေကိုစိတ်လွတ်နေလဲလှုပ်ဆောင်တော်သူတွေအများကြီးလိုတယ်စကလုံးနဲ့ပြောနေတဲ့သူတွေအများကြီးလက်တွေ့လှုပ်တဲ့သူနည်းတယ်ပြောနေတဲ့သူတွေအများကြီးတယ်လှုပ်နေတဲ့သူနည်းတယ်ဟာလေလုယာအဲ့ဒီလှုပ်ဆောင်တော်သူတွေမှာသင်တို့ပါပါစေအာမင်အဲ့ဒီလှုပ်ဆောင်တော်သူတွေမှာပါပါစေဒါကြောင့်ဒါကြောင့်ဘာကိုတွေ့ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကာလမှာနမိတ်လက္ခဏာသမားတွေပို့လို့လာပြီကာလနာများပြခြင်းအခုပေါ်တဲ့ယောဂါတော့စိတ်မထုတ်နိုင်ထုတ်တဲ့စိတ်တွေကလည်းမပြောက်ကင်းပြနိုင်မကွယ်ကနိုင်ဘူးကာကွယ်စိတ်ဆိုပြီးတော့ထုတ်တာပဲဒါပေမဲ့အဲ့ဒီကာကွယ်စိတ်တွေကဘာပြောလဲမပြောက်နိုင်ဘူးတဲ့မကူးတာတော့မလုပ်နိုင်ဘူးဒါပေမဲ့အထီတော့အနာတတပဲမဲလာတော်ပါပြည့်လဲဆိုတော့သူများတော့မခံရဘူးကူးရင်တော့သူများတော့မခံရဘူးထိုးထားရတယ်เนาะသူအဲ့ဒါဘာဖြစ်သွားလဲအကျုံဒီမှာရှင်ကြီးကိုမောင်တော့ပြဘာလို့တွေ့ရလဲလောကရဲ့နီးလန်းနေရနောက်ဆုံးမှာတဖြည်းဖြည်းကွယ်ပြောက်လိမ့်မယ်ပေတရုငါးကိုတညာလုံးကြိုးစားပြီးဖမ်းတာမရတော့တာဘာဖြစ်လို့လဲ
예수 천사제로 예수 뜬부아 오소제 미리케 미리케리 뜬부아 막 삐날라진제로 애애냐마 나판놈이야 아우때 럭체네 럭놈이야로 아신을 럭놈이야로 아떼노래 이다이메 အမှုတော်ဆောင်ရင်ဒီတိုင်းပဲကျွန်တော်တို့အဲအရင်လိုအမှုတော်ဆောင်ဝင်ရရင်တိတ်ကောင်းပါအရင်လိုအမှုတော်ဆောင်ဝင်ရတဲ့ကောင်လောက်ချင်တဲ့လောက်ခွင့်မရတော့ဘာဖြစ်လာတော့မှာလဲယေရှုထင်ရှားတော့မှာဖြစ်လို့သူ့ရဲ့ဘုံသူ့ရဲ့နမိတ်လက္ခဏာတွေနဲ့ကျွန်တော်တို့လုတ်စီတော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ခါအရင်တော့ကယုံကြည်ခြင်းနဲ့ဒီနေ့နဲ့ချိတ်လို့မရဘူးဒီနေ့တမာတရားလို့လေဒီနေ့
တနိုင်ငံအခုကဝင်နာပြီးသားအားတော့ပြန်ထွက်ပုံမှန်ဝင်တယ်မပြောနဲ့ဝင်နာတဲ့ဟာတော့ပြန်ထွက်ဖို့ခက်တာရေဒီခေါမျိုးကြဝင်လာလဲခက်တယ်သူထွက်တာလဲခက်တယ်နှစ်ခုလုံးရေဒီခေါတိုင်းလိုပဲဒါပေမဲ့လည်းအဲ့ဒီရေဒီခေါတိုင်းကယောရှုတို့ကျွေးကြော်တဲ့အခါမှာပြိုကျနိုင်ပါတယ်အဲ့ဒါဝင်နာထွက်တာခက်တဲ့နေ့ကြီးပဲဝင်နာထွက်တာအရင်ခက်တဲ့နေ့အဲ့ဒီအလယ်မှာအဖြေကယေရှုနမိတ်လက္ခဏာလုပ်ချင်တာယေရှုကအဲ့ငါးတွေကိုအားလုံးကိုသူကမှားထားတာမဟုတ်ဘူးပေတရုဒီညာငါးလာဖမ်းမယ်တော့မင်းတို့တယောက်မှအဖမ်းမခံနဲ့ယေရှုမမှားတာဟုတ်ငါခဏနေကြရင်ပေတရုကိုရေနဲ့ရအောင်ရွှေ့ဆိုမင်းတို့အိမ်မှာသွားစုနေယေရှုကငါးတွေကိုအဲ့လိုမိတ်ပေးတာမဟုတ်အဲ့ငါးတွေကရှိ ਉਹ မရှိတာဒါပေမဲ့ယေရှုပါဇက်ထဲမှာငါးတွေရှိတယ်အတင်ဒီနေ့မှာခါလီတင်အိတ်ကတည်းကဘလို့ပုံစံနဲ့ရောက်နေကြောင်မသိကြီးအားလာရင်လာမယ်ဗျာလူရောက်လာရင်ရောက်လာမယ်ဗျာကျွေးတဲ့သူရောက်ရင်ရောက်လာမယ်ဗျာပေးတဲ့သူရောက်ရင်ရောက်လာမယ်ဗျာအော်ပတိလိုမျိုးပရောဖက်တရားကိုထောက်ပံ့သူလိုအော်ပတိတွေပေါ်ရင်လည်းပေါ်လာမယ်ဗျာဘသူလာမလဲမသိနိုင်ဗျာအိမ်ရဟာတွေမကုန်တာလည်းဖြစ်ရင်ဖြစ်မယ်ဗျာမရော့တော့တာလည်းဖြစ်ရင်ဖြစ်မယ်ဗျာအာမင်ဟာလေလုယာဖခင်အရင်လိုမကျွေးတော့တာလို့သိကြတယ်အရင်လိုမကျွေးတော့တဲ့သူကအရင်ယုံကြည်ခြင်းနဲ့နေလို့မရတော့အခုကာလအခုစီစဉ်အခုဆက်သွားတော့မယ် miracles ကိုမယုံလို့မရတော့ဘူးဗျာအာမင်ဟာလေလုယာဟာလေလုယာမပြင်းနဲ့ပြောလို့မတတ်နိုင်ဘူးဗျာအခုအရင်စူးစမ်းကြည့်ရင်တော့စူးစမ်းစရာနေရာမရှိဘူး။အာမင်။အရင်လှုပ်ချင်တော့လှုပ်စရာနေရာမရှိတော့တဲ့နေ့မှာတရားဖျားနဲ့ပတ်သက်ပြီးတော့အရာခတ်သိမ်းကိုစိတ်ချရမယ့်အချိန်ဖြစ်တယ်။ဖျားနဲ့ပတ်သက်ပြီးအရာခတ်သိမ်းကိုယုံရမယ့်အချိန်ဖြစ်တယ်။ဟာလေလုယာ။သူပုံစံအမျိုးမျိုးနဲ့သူကြွေးမယ်။ပုံစံအမျိုးမျိုးနဲ့ထောက်ပံ့မယ်။အရေးကြီးတာအဲ့ထောက်ပံ့လာမယ့်စီစဉ်နဲ့ပတ်သက်ပြီးယုံရဲဖို့လိုအပ်တယ်။အေလိရှေနေ့ရက်မှာဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး9အငယ်1နဲ့2မှာကြမ်းကြမ်းမိုင်လုံလောက်ပြီ။အေလိရှေနေရမှာအေလိရှေဘာပြောလဲထာဝရဘုရားမိန်တော်မူသည်ကမနှက်ဖြန်နေဒီအချိန်ရောက်ရင်ဂျုံမုံမြတ်တစိတ်ကိုငွေတစ်ချက်နဲ့ဝယ်ရမယ်ရှမာရိမြို့တကားမှာအဲ့ဒါရှင်ဘရင်အနာမှာရှိတဲ့အမတ်ကဘာပြောလဲမဖြစ်နိုင်ဘူးမိုးကောင်းကင်ပဒင်းပေါက်ဖွေတော့ဖြစ်နိုင်တယ်ထို့တော့ဖြစ်နိုင်ခေါင်းကြီးတယ်အဲ့ဒါအဲ့တော့အဲ့လူကဖျားကိုစိတ်မချရတဲ့လူလားစိတ်ချရတဲ့လူလားဖျားလို့စိတ်ချရတဲ့သူမိုးကောင်းကင်ဖွင့်ရင်တော့ဖြစ်နိုင်အရေးပြပါလေဖျားလို့ရင်ဖြစ်နိုင်တယ်အခုဒီမှာဒီမှာဒီနေ့မှာကျွန်တော်အားလုံးဓာတ်လေးစေချင်တယ်အချို့လူတွေကဘာကိုစိတ်ချလဲဖျားကိုစိတ်ချတယ်မီရကယ်ဖျားကိုစိတ်ချငွေကြီးနဲ့မီရကယ်ဖျားကိုစိတ်ချအခုဖြစ်နေတာသူလက်မခံဘူးအခုဖျားကျွေးနေတဲ့ပုံစံသူလက်မခံဘူးအဲ့ဒါသူဘာပြောလဲမင်းပြောတဲ့စကားကမဖြစ်နိုင်ဘူးလေမိုးကောင်းကင်ပရင်းပေါက်ဖွင့်တော့ဖြစ်နိုင်တယ်သူတော်နည်းနည်းခနဲ့တာခနဲ့ပြီးပြောတာအဲ့ဒါအေဒီရှက်ဘာပြောလဲမင်းကမယုံတဲ့အတွက်တဲ့မြင်မဲမြင်ရမယ်မင်းမစားအောင်လေကျွန်တော်အဲ့ထဲမှာမပါချင်ဒီနေ့မှာဖခင်နမိတ်လက္ခဏာငါတကောင်ပဲပေးပေးဆယ်ကောင်ပဲပေးပေးလှေနှစင်းနစ်လူမတက်ပဲပေးပေးကျွန်တော်တို့အလုတ်ကဘာလို့ဖို့လဲဆိုယုံဖို့ဖြစ်တယ်ယုံဖို့ပေတရုကငါပေးတာကိုယုံတဲ့အတွက်ငါတည်းကပတ်စံထွက်တာလို့လေဖခင်နမိတ်လက္ခဏာပြတယ်ဟိုတေးတာကိုယုံရင်တာပြီးကြီးတော့နမိတ်လက္ခဏာကိုယုံဖို့အတွက်ဖခင်ခွန်အားပေးလာနိုင်မယ်တင်းတို့တယ်လို့အထဲမှာယုံနိုင်နဲ့ယုံကြည်ခြင်းပေးလာလိမ့်ဖျားကိုယုံတာနဲ့ဒီမှာနမိတ်လက္ခဏာဖြစ်မှာကိုယုံတာနဲ့မတူဘူးတကယ်ဖျားကိုယုံတယ်နမိတ်လက္ခဏာအခုဖြစ်လာမယ်ဖြစ်နေတယ်အဲ့ဒါတူလက်မခံမိုးကောင်းကင်ပရင်းပေါက်ဖွင့်မိုးကောင်းကင်မိုးကောင်းကင်ကမဖွင့်တော့ဟာလေလုယာဖွင့်မယ့်နေရာရှိတယ်အဲ့တယ်လို့ယုံကြည်ခြင်းနှလုံးသားတွေဖွင့်ရမယ်အေလီယာမုတ်ဆိုးမအိမ်မှာတဲတဲ့ချင်းအဲ့မုတ်ဆိုးမအိမ်မှာရှိစီမရော့တာမိုးကောင်းဝင်ဖွင့်လို့မဟုတ်ဘူးမိုးကောင်းဝင်မဖွင့်ဘူးဖွင့်အကုန်မိုးပြန်ကြွားရင်ဖေကလူတွေမပြောင်းလဲမှဆိုလို့မဖွင့်ပေဘူးဖေကမဖွင့်တာအကြောင်းရှိရနော်ကျွန်တော်အားလုံးပြောပြမယ်တချို့ကဆူတောင်းတယ်ဘာလို့မဖွင့်လဲမဖွင့်တာအကြောင်းရှိတယ်ဖွင့်မပြောင်းလဲတော့မဖွင့်တော့မှအေလီယာကောင်းကင်ကမီးခေါ်လို့ရငါကောင်းကင်ကမီးခေါ်မယ်တဲ့အဲ့ဒီခါကျမှအားလုံးဟာဖေကဖေကပဲတဲ့ကောင်းကင်ကဘာပြော response လုပ်တယ်ဆိုတော့မိုးလေးပါလေးလည်းပြန်ကြွားဖို့သူကဖေကထံလဲလာ
ဖျားသခင်မဖွင့်တာအကြောင်းရှိတယ်လူတွေပိုပြောင်းလဲလူတွေပိုနောင်တရအောင်လူတွေဖျားထံပိုလှည့်လာဖို့အတွက်အာမင်အာမင်ဟာလေလုယာဒါပေမဲ့ဖျားကအဲ့ဒီပျက်စီးခြင်းထဲမှာကျွန်တော်တို့ဆုံးရှုံးစီတာမဆုံးရှုံးစီဘူးဒါပေမဲ့အဲ့ထဲမှာမဆုံးရှုံးဖို့ဘာလို့လဲဒီနေ့တမန်တော်လို့လဲယခုယုံကြည်ခြင်းလို့လဲအေလိယားဘာလို့ရလဲစီမရော့ဘူးလေတခါမှအဲ့မီရာကယ်မလုပ်ဘူးအခုလုပ်တယ်အဲ့မီရာကယ်အရင်မလုပ်ဘူးအခုလုပ်တယ်ငါအိမ်မှာရှစ်စီမရော့အောင်တဲ့အိမ်မှာအရာခက်သိန်းကိုကောင်းကြည့်ပြီးငါတိုးပွားလာငါတိုးပွားလာငါအိမ်ရပစ္စည်းတွေတိုးပွားလာငါကြွယ်ဝမှုတိုးပွားလာတချို့ကအရန်မရှက်နဲ့တင်ကောင်းကြီးရတင်တိုးတဲ့ခါအရန်မရှက်နဲ့လူတွေကဟဲ့ဒီကာလနိုင်ငံကြီးရအခြေအနေရဟိုကဘာကြီးရအခြေအနေရငါတိုးပွားလို့ကောင်းပါမလားတချို့ကလည်းမတိုးပွားခြင်းကိုအဲ့ဒီလူတွေနဲ့အတူတူငတ်တာပဲသဘောကျဖရာသခင်ကတင့်ကိုမသိစေခြင်းဒီဘာလို့ဆိုတင်ကဖရာဘုန်းထင်ရှားအောင်မယ်လောကလူတွေတွေးတဲ့အတိုင်းလိုက်မတွေးနဲ့အာမင်ဟာလေလုယာလောကလူတွေတွေးတယ်လို့တွေးလို့မရယေရှုရဲ့အားလုံးတည်တာငါတည်မယ်မလို့ तू ထမြောက်ဖို့လေ तू ထမှာအားလုံးထလို့ရမှာယေရှုကတည်ခြင်းကနေပြန်ထတာ तू ထမှာအားလုံးထလို့ရမှာ hallelujah တင်ထမှာအားလုံးထလို့ရမှာအဲ့တော့တင်ထတာနဲ့ပတ်သက်ပြီး confidence ရှိ hallelujah ဒီချိန်ကလူတွေကခက်ခဲနေတာလူတွေကခက်ခဲနေမယ်တင်ကကြွေးကြော်ရမှာငါကြွယ်ဝမယ်ဆရာကြီးကောင်းပါမလားတင်ကြွယ်ဝမယ်လူတွေအဲ့လိုကြွယ်ဝခြင်းလူတွေကိုပြောငါကိုးကွယ်တဲ့ဘုရားရှင်ထံလာခဲ့ဒီဘုရားသခင်ကတကယ်လို့တကယ်ထောက်ပံ့တဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာမျော်လင့်စရာမရှိဒီဘုရားရှင်ထံကိုလာခဲ့အကြောင်းဒါကြောင့်အေလိယားကိုဘုရားသခင်ကဘေးကိုလွတ်တယ်ဇရက်တာမျိုးကမုတ်ဆိုးမရှိဘူးလွတ်တယ်အဲ့ဒီဇရက်တာမျိုးကမုတ်ဆိုးမကမယုံကြည်သူဖြစ်တယ်မယုံကြည်သူမနှက်ပြန်အတွက်စားဖို့အတွက်မျော်လင့်စရာမရှိတော့ဘူးသူ့သားဖျားပြီးတည်မယ်စားပြီးတော့လည်းတည်မယ်ဖျားပြီးတော့လည်းတည်မယ်တေခြင်းမှာလမ်းဆုံးမဲ့မယုံကြည်သူတင့်ဘုရားသခင်ကခေါင်းပါရာကာလမှာအဲ့ဒီနေပေထဲမှာ तू ဘလောက်ကောင်းကြီးပေးတယ် तू ဘလောက်ထောက်ပံ့တယ်ဆိုတော့တင့်ကိုတင့်အားဖြင့်ဘုရားမြင်စေခြင်းတယ်အဲ့တင့် miracle ထဲမှာရှောက်လန်းဖို့ကြောက်ကိုမကြောက်နဲ့လို့အားလုံးအားပေးခြင်းတယ်အာမင် hallelujah အေလိယားလက်ထက်အစာခေါင်းပါတယ်အဲ့ဒီနေရက်မှာကြွေးမဲ့နမိတ်လက္ခဏာကိုယုံယုံရမယ်အေလိရှေလက်ထက်မှာအစာခေါင်းပါတယ်အဲ့နေရက်မှာကြွေးမဲ့နမိတ်လက္ခဏာကိုယုံယုံရမယ်အေလိရှေကပြောလိုက်တယ်အမတ်ကမယုံမယုံတော့မစားဒီနောက်ဆုံးတော့ဒီကာလဒီ season ဒီကာလအတွက်ဒီကာလဆိုအခုတင်နောက်လာတော့မယ့် season အဲ့ဒီ season အဲ့ကာလမှာယုံတဲ့ဟာတွေတင်စားကျွန်တော်တို့ယုံကြည်ခြင်းတင်ပေးတာအလုပ်လည်းမတင်ပေးတော့လုပ်လည်းမလုပ်တော့ယုံကြည်ခြင်းတော့တင်ပေးမယ် hallelujah အာမင် hallelujah အဲ့ဒီယုံကြည်ခြင်းရှိရင်တင်စားမယုံတဲ့အမတ်ကမြင်တော့မြင်တယ်မစားဘူးဘာလို့ခံအနင်းခံမယုံရင်ဘာလို့ခံမလဲအားလုံးပြောကြအောင်အနင်းခံမယုံရင်နင်းခံတချို့တွေအခုအလုပ်ထဲမှာအနင်းခံအလုပ်ထဲမှာအဖိခံအလုပ်ထဲမှာအရှက်ပွဲရသူများဖိထားတာခံရလှုပ်လို့မရဘူးဟာလေလုယာဟာလေလုယာကျွန်တော်ဘုရားမှာကျွန်တော်လှုပ်ခဲ့ရဒီနိုင်ရနေဒီနိုင်မပြည့်မချင်းညောင်းနေလို့အရောင်းနေပြီပြန်ချင်းနေပြီအိမ်ကအလုတ်လို့ပါအနင်းခံအဲ့အနင်းခံနေတဲ့မှာတော်တော်လုံးနေနိုင်ဟာလေလုယာဒီနှုတ်ကပတ်တော်ပြောတာကိုယုံပြီးကျွန်တော်ထွက်လာမယ်ယုံပြီးကျွန်တော် break through လုပ်တချို့ကအနင်းမဲ့ခံကျင်တယ်ကျွန်တော်ပြောရင် miracle မလို့ချင်းဘူးအဲ့မှာအဖိခံရတာပဲကြိုက်တယ်အဖိခံရအနင်းခံရအပြောခံရတာပဲကြိုက်တယ်ဘုရားသခင်ကျွန်တော်တို့အဲ့ထဲမှာမနေစေဘူးယုံကြည်ခြင်းနဲ့အဲ့ထဲကနေယုံထွက်လာစေခြင်းတယ်ဒါပေမဲ့လူတွေကမယုံဘူးနမိတ်လက္ခဏာကိုပဲဝေဖန်တယ်နမိတ်လက္ခဏာကိုပဲကဲ့ရပြီးတော့သူများအဖိခံတာလေသွားပြီးတာယာသူများအဖိခံတာယာမေရီကန်နဲ့မလာကြဘူးဒီနေ့မှာတင်ရွေးချယ်လို့ရတယ်တင်ဘယ် life ကိုသွားမလဲဆိုတော့တင်ရွေးချယ်လို့ရတယ်လူတွေအဖိခံတဲ့နေရာမှာနေမလားဒီနေ့ဘုရားသခင်ကတင်တို့ကိုမေရီကန်နဲ့သူထောက်ပံ့ပြီးကျွေးတဲ့နေရာကိုကူပြောင်းလာမလားအဲ့ဒီနေပဲအဲ့ဒီနေပဲလို့ကျွန်တော်သုံးချက်တယ်အဲ့ဒါ dimension တစ်ခုဖြစ်တယ် hallelujah အဲ့ဒီလာရတဲ့ကိုတင်ရောက်လာရင်တင်ကအရင်ငါခါရက်တင်အံ့အောင်ငါဘာလို့အဲ့ဒီမှာနေခဲ့တာလဲကျွန်တော်တို့မလေးရှားနိုင်ငံကိုရောက်တဲ့အခါတမိသားစုလုံးကအဲ့မှာအလုတ်သွားလုပ်တာအကုန်အလုတ်လုပ်တယ်ကျွန်တော်ညီအငယ်ဆုံးကလွယ်လို့တမိသားစုလုံးနောက်ဆုံးလုပ်တဲ့တရားတော့ကျွန်တော်ပေါ့ဒါပေမဲ့အခုတမိသားစုလုံးကအလုတ်မလုပ်တော့တာ10နှစ်နေပါရှိပြီ10နှစ်ရှိပြီအမှုတော်အချိန်ပြေးဆောင်တာအချိန်ပြေးအမှုတော်ဆောင်တာဟာလေလုယာဟာလေလုယာရှာခါလာဘယာဤခါရဘဆန်တာရဘယာဟာလေလုယာဘလို့ရှင်းတယ်လေယုံကြည်ခြင်းကအဓိကပဲဖခင်သခင်တင်ပေးတာဖြစ်တယ်။ဒါတင်တို့အသက်တာထဲမှာဖခင်ကနမိတ်လက္ခဏာနဲ့လုပ်ငန်းတွေပေးခြင်းတယ်။
နမိတ်လက္ခဏာနဲ့ကြွေဝခြင်းနေပေးခြင်းနဲ့ယုံဆောင်ပါဘုရားရှင်အာမင်ဒီနေ့ရက်ကာလရဲ့ယုံကြည်ခြင်းကဒါပဲဒီပုံစံယုံကိုယုံရမယ်အာဗြဟံလက်ထက်အစာခေါင်းပါခြင်းရှိတယ်အဲ့ဒီကာလမှာအာဗြဟံဘုရားကိုယုံဖို့လိုလာပြီဣဇက်လက်ထက်အစာခေါင်းပါခြင်းရှိတယ်ယောသက်လက်ထက်အစာခေါင်းပါခြင်းရှိခေါင်းပါခြင်းရောက်လာတိုင်းမှာဘုရားအတန်ရောက်လာအတိအပြန်ပါလေအရင်တမာတရားနဲ့မရတော့အခုတမာတရားလိုလာခေါင်းပါခြင်းနဲ့ရောက်တော့ဘုရားရဲ့အတန်ကဣဇက်ရှိကိုရောက်လာတယ်အဲ့ကာလမှာဣဇက်ကအစတရားကောင်းကြီးရအတိအပြန်ခေါင်းပါခြင်းကကျွန်တော်တို့မရိုင်လဲစေနိုင်ဘူးခေါင်းပါခြင်းနဲ့ကမ္ဘာမှာဖြစ်တဲ့ financial crisis ကကျွန်တော်တို့မပြိုလဲစေနိုင်ကမ္ဘာမှာဖြစ်တဲ့ coronavirus ကကျွန်တော်တို့မပြိုလဲစေနိုင်အဲ့ဒီအလေမှာရှင်သန်နိုင်တဲ့ကောင်းကြီးရှင်သန်နိုင်တဲ့ဘိသိက်နဲ့ရှင်သန်နိုင်တဲ့ယုံကြည်ခြင်းရှင်သန်နိုင်တဲ့ဖွင့်ပြချက်အဲ့ကာလအတွက်ဘုရားသတ်မှတ်ထားရှိတယ်အဲ့ဒါကိုကျွန်တော်ကယူဖို့လိုအရင်နေ့ကယုံကြည်ခြင်းနဲ့ဒီနေ့ကိုလာရင်ဆိုင်မယ်ဆိုကျွန်တော်တို့အတွက်အန္တရာယ်ရှိအရင်နေ့ကဖွင့်ပြချက်နဲ့အရင်နေ့ကတိခဲ့တဲ့ကြမ်းချက်တွေနဲ့ဒီနေ့မှလာတွဲနေမယ်ဆိုကျွန်တော်တို့အတွက်အန္တရာယ်ရှိတယ်တွဲလို့မရတာတွဲလို့မရယောသက်လက်ထက်အစာခေါင်းပါခြင်းရှိတယ်ဒါပေမဲ့သူ့မှာဖွင့်ပြချက်ရှိတယ်အဲ့ဒီကာလအတွက်အိမ်မက်တွေရှိတယ်ယူပါယုံတွေရှိတယ်ဖခင်ရဲ့ revelation ရှိတယ်တကယ်ဒီ season ကကြောက်စရာ season မဟုတ်ဘူးဒီ season တွေအတွက်တင်မှာတမန်တော်ရှိတယ် revelation ရှိတယ် hallelujah hallelujah အဲကြောင့်ယုံရဲပါမယုံရင်ကျွန်တော်အဖိခံရလိမ့်မယ်အကျွန်တော်အားလုံးကျမ်းစာတစ်ပိုက်ဖတ်စီခြင်းနဲ့ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး3အငယ်19အကြောင်းမူကသင်တို့နဲ့တိရိစ္ဆာန်တို့သည်တောက်စရာဖို့လေမလားမိုးမရွာပဲဤဂျိုင်းဒီရေနှစ်ပြည့်လိမ့်မယ်ဤဂျိုင်းဒီရေနှစ်ပြည့်လိမ့်မယ်အေးကြတဲ့မှာဂျိုင်းကြီးပို့တော့အေလိရှာမဟုတ်ဆုံးမဟုတ်ပြောအကျွေးဆက်ဖို့တဲ့အိုးသွားငါတဲ့စီငါဖြစ်ပြီမယ်စီဖျားဖြစ်ပြီမယ်အဲ့တော့အိုးတွေကိုသူ့ရဲ့အိုးတွေကစီတွေကိုဟုတ်ငှားသမျှအိုးတွေကိုလောင်းထည့်လိုက်တာစီကမကုန်သေးဘူးစီကထကြတော့မယ်အိမ်မှာရှိတဲ့စီထက်ပုံများတယ်မုံဆုံးမကသူစီတွေပြန်ရောင်းရတော့မယ်ရောင်းမဲ့စီတွေကိုကြည့်လိုက်တော့အိမ်မှာရှိတဲ့စီတွေများတယ်အတိတ်ပဲပါလေ miracle ဆိုတာ action မှာဖြစ်တာ miracle ဆိုတာ action အချိန်မှာ manifest ဖြစ်တာအဲ့ miracle manifest ဖြစ်ဖို့စူတောင်းရင်တဲ့ညလုံးလေးဖွင့်ကြည့်ပြီးတော့ကြာလာပြီလားကြာလာပြီအဲ့ဒါမျိုးမဖြစ်ဘူး miracle ဆိုပါလေ action မှာဖြစ်တာ miracle thing actionအနာငိမ့်ချင်း miracle ministry ကိုသွားကျင်တယ် action မှာဖြစ်တာလက်တွေ့အဲ့ဒီ ministry တွေကိုခြေလှမ်းလှမ်းပြီးစလုပ်ရတယ် hallelujah ဒီနေ့ testimony တွေတက်လာကျွန်တော်ဒီထဲမှာပါဝင်တဲ့ညီကိုမောင်တို့ရဲ့ testimony တွေတကယ်ဝမ်းသာတယ် hallelujah အောက်ပိုင်းသေးတာတွေထလန်းလျှောက်တယ်တကယ်ယေရှုတော်ချီးမွမ်းတယ် amen covid 19ရောဂါတွေပျောက်ကင်းတယ်ဘုရားယေရှုတော်ချီးမွမ်းတယ် hallelujah action မှာ miracle ဖြစ်တယ် action မှာ miracle တွေကနေရာယူလာတာနေရာယူလာအပ္ပတိုင်းလည်းနားတော်တာပဲစီရဒါပေမဲ့ action မရှိသေးရင် miracle မဖြစ်ဘူးအခုဒီမှာဘာတွေ့ရလဲဆိုလို့ရှိရင်မုတ်ဆိုးမကအေလိရှေကပြောတယ်အိုးရဲကိုစီလောင်းထည့်လိုက်ဒါပေမဲ့အိုးတော့သွားငှားတဲ့အဲ action ဖြစ်တယ်အဲ့တော့အိုးတွေကိုသူငှားသလောက်ငှားနိုင်သလောက်စီတွေဘုရားထောက်ပံ့တယ်သူ့ဘက်ကတော့ action ပါတဲ့ဘုရားဘက်က manifest လုပ်တယ် miracle နဲ့အခုလည်းဒီမှာဘာတွေ့ရလဲဆိုတော့အကြောင်းမူကသင်နဲ့တရိတ်ဆန်လို့ဒီဟာလူပဲမဟုတ်တရိတ်ဆန်သင်တို့နဲ့တရိတ်ဆန်လို့ဒီတဲ့တောက်စီရဘိုးတဲ့လေးမလားအခုတောက်ဖို့ရေတောက်အောင်ပါရေတောက်အောင်ပါဟောရေတွင်းတူးလို့မပြောဘုရားအမေရိကန်လို့ရအဲ့တိုင်းပဲလို့တာပေါ့တချို့အခုကပုံသင်နီးဖြစ်တယ်ဆရာလူတွေကိုရေတွင်းမတူးခိုင်းခဲ့နဲ့အမေရိကန်နဲ့တောက်ခိုင်းတော့ဆရာဒါကြီးကဆရာရဲ့လူတွေကဟိုပြင်းသွားရင်ဘယ်လိုလုပ်မလဲမလို့တော့လို့ဆယ်မတူးနိုင်တူးဖို့ခေါ်အောင်မရှိတာအာမင်တူးဖို့ခေါ်လည်းမရှိဘူးတူးဖို့ပဲမရှိဘူးအခုကအမေရိကန်နဲ့ရောက်လာအမေရိကန်နဲ့ထွက်လာဟာလေလုယာကျွန်တော်တို့ကလူတွေကိုပြင်းဖို့တင်ပေးတာမဟုတ်ပို့ဆက်ကပ်ဖို့တင်ပေးတာကိုလူတွေက miracle စာငတ်တော်လေးစာရီရှောင်ရတယ်ပို့ဆက်ကပ်ကြ hallelujah မပြင်းပို့ဆက်ကပ်လားအာမခံအာမင်မပြင်းလို့နေတိုင်းတွေ့နေရဒီမှာရှိသူတွေမပြင်းလို့တွေ့နေရတင်တော် miracle လို့တော်လေးပြင်းသွားလားဆရာယောရှုဝါကြီးပြင်းသွားတယ်ကွာတပတ်လောက်ပျောက်သွားတယ်တရားလည်းမဟောတော့မရှိဘူးတရားမှမပြောင်းမနဲ့ပြန်၃ချိန်တရားဟော hallelujah ဒါတော့အချိန်မလွတ်တော့ဘူးလွတ်ရင်တော့ထပ်ဟောအောင်အဲ့ဒါပြီးတာနဲ့ဟောတယ်ဖုန်းခေါ်ရင်လည်းဆူတောင်းခံတဲ့သူကျွန်တော်ထောတာဆူပြီးပြမတောင်းဟောလဲဟောတယ်ကျွန်တော်ကဟောဟောတယ်ဟောဖို့စက္ကန့်ထားတယ်ဟောရတယ်အာမင်
ဟောခွင့်ရတော့ဟောတာလေ hallelujah ကောင်းနေရလည်းမဟောရတော့ချီဆောင်ခြင်းကစောစောစီစီရောက်လာရင်လည်းမဟောရတော့အဲ့ကျွန်တော်ကဟောခွင့်ရတော့ကျွန်တော်အကြီးကျယ်ဟောတယ်ဒီနေ့လည်းဟောတယ်ဇက်တိုက်ဟောတာဟိုမနေ့တည်းကနောက်ကြောက်ဟောအခုဒီလည်းဟောနေ့လည်းလည်းသူများဆူတောင်းခိုင်းလည်းဟောတာဒီမှာရှင်းကြည့်ကိုမောင်နှမများ miracle ဖြစ်ရင်ပိုဆက်ကတ်တယ်ပိုလည်းဖြစ်ချင်လာတယ်ပိုဆက်ကတ်တယ်ပိုပါဝင်တယ်မပြင်းသွားအောင်ဟိုအဲလိရှဲဘာလို့ခိုင်းလဲအားလုံးနဲ့ဘာလို့ရမလဲဆဲဆောက်တယ်ဒီလိုမတူးလို့မပြောဘူးတူးအဝီစီတွင်းတူးလို့မပြောဘူးဆဲဆောက်ခိုင်းတယ်ဟာရေရမရလာမှာလေအဲလိရှဲပြောတယ်လေလည်းမလာဘူးမိုးလည်းမရွာပဲနဲ့ဒီဆယ်ကရေပြည့်သွားမယ်အာမင်အာမင်အခုလေရက်သွားပြီမိုးလည်းရက်သွားပြီအေလီယာနေရက်ကလိုပဲဟိုကုမ္ပဏီလည်းပိတ်ရဒီလုပ်ငန်းလည်းရက်ငါးတကောင်မှဖမ်းမရတော့တဲ့နေရက်အဲ့ဒါလှေနဲ့ဆင်းနစ်လူမတက်လှေတာငစင်းပြင်တာပုံမှန်ကရေပုံးတစ်ပုံးပဲပြင်တာအခုပေတရုဘာလို့ရောက်လဲလှေနှစ်စင်းပြင်တာတချို့ hari ရက်သွားပြီရက်သွားပြီကျေးဇူးတော်ချီးမွားဘာဖြစ်လို့လဲကျေးဇူးတော်ချီးမွားပြီးတော့လှေနှစ်ခုပြင်လာလိုက်တော့ဘာဖြစ်လို့မကြခင်လာတော့မယ်ကောင်းကြီးอ่ะလှေနှစ်စင်းနစ်လူမတက်အဲ့ကောင်းကြီးလာတော့မှာအဲ့ကောင်းကြီးလာတော့မှာပိတ်သွားတာမဟုတ်ဘူးတိုးသွားတာဒီဇိုင်းပြောင်းသွားတာနီလန်းนี่ပြောင်းသွားပြီဖျက်ပီးတဲ့ပုံစံပြောင်းသွားပြီအာမင်အာမင်ဟာလေလုယာHallelujah. Hallelujah. Hallelujah. Shakada bahi karaba santara bahi. Pya pii de pong, jui de pong, pong san piang, yang yong ji jin piang wo lo bi. Yen ni atwa tama diya shi wo lo bi. Di ni atwa tin yin yong nai ne yong ji jin piang wo piang pi wo lo bi. Mou su ma, a jui sa po atwa, si o twa yang lo ili shan piang, di si o de ka ni bi lo, si de piang kwe wo atwa, o atit di twa nga, me, bu atit twa nga rong piang no, o atit, โอ้แต่ละหมอโอ้นี่ก็ง่าให้นะบู้สุดต่อดีเลยดิบู้สุดแล้วชื่อเนี่ยไอ้มาชื่อเนี่ยซีอ่ะยีไตกีชื่อน่ะมันหมดอ่ะซีโอโตมาตะบาจันน่ะไม่ชื่ออูซีโตเว้ยชื่อน่ะซีโตชื่อน่ะโอ้นี่อายุตัวง่าแล้วเบี้ยหลามาเลยไอ้โอ้เนี่ยเนี่ยล้างแท้เลยไอ้ล้างนี่ในเฉยมาแอคชั่นไอ้นี่แอคชั่นเฉยมาแล้วตันเตียะซิไม่ชื่อน่ะสัตว์ล้างอ๋อซีไม่ย่อตัวอ๋อซีอ่ะสัจจะเลยโหมพญาทิงเอลีเอลีเชียบาบอกเลยโอ้ตัวง่าตั้งกาละได้โอ้อ่ะเอ็งอ่ะสีแท้ละได้โอ้แท้ตองจี้เนี่ยฮาเลลูยาฮาเลลูยาเตไอ้หลูง้าตะพุโหลดเตไอ้ไอ้หลูမျိုးเปลี่ยนเส้นตะพุด้วยหลูอัดเดอะยี้จี้ดาแอคชั่นဖြစ်တယ်จ้ะอရင်ล้างยาวนี่ปိတ်ตัวบีอရင်หาดิยัดตัวเลยสว่าพญาทခင်อ่ะดีแท้ตาได้กาวจี้ดิโอ้สีหลุดมาဖြစ်โหลဖြစ်တယ်ไอ้กาวจี้ดิยะลายคาตะชั่วပြောเฮ้ยนี่นมิตรลักษณะดิဖြစ်တဲ့ကนมิตรลักษณะเนี่ยนมิตรลักษณะหลูတွေကိုพญาเนี่ยဝေးရောက်လို့ဘယ်ရောက်ဝေးရမှာไอ้นมิตรลักษณะလုတ်တဲ့လူတွေရောဒီနေ့ရောက်လာမမေးလက်ကနာခံစားရတဲ့သူတွေပဲရောက်ပြီးပြောင်းလဲနေတာမလားတခါမှမခံစားရတဲ့သူတွေတချို့ကပြောဆရာဂျောရှွာကြီးနမိတ်လက္ခဏာကြီးလုပ်ပြီးလူတွေကိုဖျားနဲ့ဝေးအောင်လှည့်တာမဝေးဘူးစိတ်ချအစာပဲပူချောင်းလာတာတော့အစာတွေပဲပူချောင်းလာတာကျွန်တော်တွေ့ရတယ်မဝေးသွားဘူးမဝေးသွားဘူးလုံနေတဲ့ကျွန်တော်လည်းမဝေးသွားဘူးဟာလေလုယာလုံနေတဲ့စိတ်မပူနဲ့ကျွန်တော်အတွက်ကျွန်တော်ကကျွန်တော်ဇက်ကအာမင်တချို့ကကျွန်တော်အတွက်လည်းစိတ်ပူပေးနေဆရာဂျောရှွာကြီးစိတ်ပူအောင်စိတ်မပူနဲ့ကျွန်တော်အတွက်ကျွန်တော်ကစိတ်ပူတာအဲ့လူတွေအတွက်စိတ်ပူအနည်းခံရမှာဆိုလို့စိတ်ပူလာနော်အချို့အနည်းခံရအဖိခံရနဲ့အဲ့ဘုရားတွေကလွတ်မြောက်ပါစေဟာလေလုယာဟာလေလုယာတော်တချို့ကျွန်တော်ကြောင့်နမိတ်လက္ခဏာခံစားရတဲ့သူတွေလည်းချွတ်စိတ်ပူပေးတယ်သူတို့တွေတနာလိုက်တာမတနာနဲ့ဟိုကကောင်းကင်တစ်ပံနေနဲ့တွေ့ယေရှုနဲ့တောင်တွေ့နေသူတို့ကဘာမှမတွေ့သေးတာဒီမှာရှင်ကြီးကိုမလို့မပြတင်တို့အတ္တတာကတာ၍တာ၍များတဲ့ကောင်းကြီးပုံမြင်ရမယ်လှေနှစင်းနစ်လူမတက်ဖြစ်မယ်အဲ့မှာကျင့်တ်သွားလားမကျင့်တ်သွားဘူးအရာခက်သိန်းတော်စွန့်ပြီးယေရှုနောက်တော်လိုက်ချင်သွားအောင်ဟာလေလုယာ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 အာမင်အာမင်ဒီမှာကြည့်အဲ့ဒီရှေ့ဘလို့ထောက်ပံလေမိုးလည်းမရွာဘူးလေလည်းမလာဘူးရေကအလိုလိုပြေးမှာရှင်းပြဆိုရင်တော့မသိဘူးအဲ့ဒါကြောင့်မလို့နမိတ်လက္ခဏာလို့ခေါ်တာတချို့ကရှင်းပြလို့ရှင်းပြလို့မရအဲ့ဒါကြောင့်နမိတ်လက္ခဏာခေါ်တာမေရိကန်မန်နီပါဆိုရင်မှမဟုတ်ရင်ရိုးရိုးမန်နီလို့ပြောမှာပေါ့အခုကရိုးရိုးမန်နီမဟုတ်ဘူးမေရိကန်မန်နီလို့ပြောကြတယ်မရှင်းပြတဲ့ဟိုကသူရောက်ချင်တဲ့နီးလန်းနဲ့လာတာအာမင်လာချင်တဲ့နီးလန်းနဲ့လာမယ်တယောက်ယောက်ပို့နေပို့လာဟာလေလုယာအာမင်ရတဲ့ခင်ကြိုက်တဲ့ပုံစံနဲ့ပြီးမှာကြိုက်တဲ့ပုံစံနဲ့ပြီးမှာ hallelujah အားလုံးပဲပြောကြည့်အောင် miracles အတွက်ယုံကြည်ခြင်းဖျားခင်တင်တို့ပေါ်စေလွတ်ပါစေ
အေးဒီရှင်နေ့ရက်မှာအဝီစီ twin to be ဖြည့်ရှင်လို့ရလားမရအောင်မရတဲ့ကာလမှာဘာလို့လာလဲ miracle လို့လာနောက် level ယုံကြည်ခြင်းတင်လို့လာရှောလူလက်ထက်မှာမြီးပြောက်တယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး6မှာမြီးပြောက်တယ်မြီးပြောက်တော့ရှာတာတွေ့လားမတွေ့တချို့ဟာတွေကတင်အခုရှာလို့မရတော့လားဘုရားဖြောက်တာငါလည်းရှာလို့မရပုံမှန်ရှာနေကြမဝင်တော့အကုန်ပိတ်သွားပြီဘုရားဖြောက်တော့ဘာဖြစ်လို့ဘုရားကအဲ့လိုပြောက်မှာ prophet နဲ့တွေ့တာအဲ့လိုပြောက်မှာရှမွေလာနဲ့တွေ့တာအဲ့လိုပြောက်မှာသူဘသူလဲသိလားရှမွေလာနဲ့တွေ့တော့မြီးမတွေ့ဘူးတချို့ကကျွန်တော်ရှိလာရင်ဟိုကျမ်းမာခြင်းအတွက်ကျွန်တော်တို့အစီအစဉ်ရောက်လာတာရှိတယ်အချို့လဲဟိုနမိတ်လက္ခဏာတစ်ခုခုကြောင့်ငွေခတ်လို့ရောက်လာရှိဒီလိုလာတော့ငွေတွေ့တာလားငွေတွေ့သွားမှုတင်ဘသူလဲတွေ့သွားတာအာမင်တင်ဘသူလဲနားလဲပြီးတော့တင်ပြန်သွားတာဟာလေလုယာအာမင်ငွေပဲတွေ့ရင်ငွေရရင်ပြန်လာမှာမဟုတ်တော့ကျွန်ဖရငွေမပေးဘူးတင်ဘသူလဲတိအောင်လုပ်ပေးလိုက်တယ်အတင်ဘာဖြစ်လဲပို့တိချင်လာတယ်ပို့တိချင်တော့ဖရရဲ့နှုတ်ကပတ်တော်နဲ့အဝေးမခံတော့အာမင်ဖျားတချို့ဟာပြိတ်လိုက်တာတဲ့ကိုဘာလုပ်လိုက်တာလဲဆိုပိုကောင်းအောင်လုပ်လိုက်တာအခုကလာနောက် level ယုံကြည်ခြင်းလို့လာပေတရု၅ပြောက်တယ်အဲ့၅ပြောက်တဲ့အချိန်မှာယေရှုနဲ့တွေ့တယ် miracle ဖြစ်တယ်ယေရှုမုန်တိုင်းနဲ့တွေ့တယ်မုန်တိုင်းနဲ့တွေ့တဲ့အချိန်ယေရှုဘာလုပ်လဲအဲ့ဒီမုန်တိုင်းကိုအမိန်ပေးတယ်မုန်တိုင်းကိုယေရှုအမိန်ပေးတယ်ဒီကာလမှာမုန်တိုင်းနေလာတော့ဘာမုံတိုင်းလဲတော့မသိအမျိုးမျိုးမုံတိုင်းအမျိုးမျိုးလာလိမ့်မယ်အခုကတော့ကိုရိုနာဗိုင်းရပ်စ်ရဲ့ wave တွေပေါ့ first wave တွေ second wave တွေကဘာမှာ line တပူပြင်းစွာလှုပ်ရှားလိမ့်မယ် wave တွေမပြီးသေးဘူးတချို့က four wave တွေပဲဖြစ်သွားပြီတချို့နိုင်ငံတွေကဘာ wave ပဲဖြစ်ဒီ covid မဟုတ်လို့တချို့ကနာမည်တော်ပြောင်းတော့မယ်လေအခုယောဂါကိုရိုနာဗိုင်းရပ်စ်မဟုတ်ဘူးလေအခုပြောင်းသွားပြီလေတော့တော့ virus ကပုံစံပြောင်းသွားပြီဒါပဲအခုနာမည်အစ်တွေ wave တွေကနာမည်အမျိုးမျိုးနဲ့လာလိမ့်မယ်ကဘာမှာတခြားပြဿနာတွေအများကြီးလာလိမ့်မယ် economic crisis တွေအကုန်လာလိမ့်မယ်အကုန်လာလိမ့်မယ်အခုကြည့်ကြည့်မြန်မာနိုင်ငံမှာတော့တချို့သော fan တွေက bitcoin နဲ့သူတို့လက်ခံတယ်တကယ်လို့ cryptocurrency က bitcoin ကနိုင်ငံသုံးဖြစ်လာရင်ဘာဖြစ်လာတော့မလဲလူတွေရဲ့ cash တွေကတန်ဖိုးပို့ကျသွားတော့ဟဟလူတွေရဲ့ cash တွေကတန်ဖိုးပို့ကျသွားမယ် cryptocurrency တန်ဖိုးကအပေါ်ပြန်တက်သွားမယ် cryptocurrency တန်ဖိုးကအခုအပေါ်ပြန်တက်သွားBitcoin ကိုအခုမြန်မာနိုင်ငံအတောင်မှာတချို့ဟာတွေ approve လုပ်တယ်တချို့နိုင်ငံတွေက Bitcoin ကို approve လုပ်တယ်ယူရိုပမှာတချို့နိုင်ငံတွေက Bitcoin ကို approve လုပ်တယ်အခုမြန်မာနိုင်ငံကနေပြီးတော့စပြီးတော့တည်င်းထွက်လာဟိုဘာဖြစ်လာလဲ cash ကဘာဖြစ်လာလဲပို့ပို့ကြလာအဲ့လိုပြောလို့ကြာ internet ပတ်စံတွေကိုယုံရမှာလားအဲ့ဒါအဲ့ဒီပုံမှာကျွန်တော်တို့ဘာမှယုံကြည်ခြင်းမရှိဘူး hallelujah ကျွန်တော်တို့ဘယ်မှာယုံလဲကျွန်တော်တို့ကထာဝရဘုရားရှိပါပဲယုံတယ် amen ကျွန်တော်တို့ရဲ့ currency ကကျွန်တော်တို့ရဲ့ယုံကြည်ခြင်းဖြစ်တယ် amenကျွန်တော်ကောင်းကင်နိုင်ငံကအရာခက်သိန်းကိုယုံကြည်ခြင်းနဲ့ဆွဲတုံးနေတာကောင်းကင်နိုင်ငံကမိုးကောင်းကင်နိုင်ငံကနှင်းနဲ့မြေကြီးတွေကစီဥ်ကျွန်တော်ကယုံကြည်ခြင်းနဲ့တုံးနေတာအာမင်ဟာလေလုယာဟာလေလုယာရှာခဘာလာဘာယာဤခလာဘာစန်တာလာဘာခိုရဘာရှန်တာလာဘာယာအာမင်အာမင်ဟဲ့ဘာလို့နားလည်ရတော့မလဲဆိုတော့ကဘာမှာအရာခက်သိန်းရတော့ wave တရားပုံစံတစ်မျိုးပြီးတစ်မျိုးပဲပုံစံတစ်မျိုးတစ်မျိုးပဲအခုက financial နဲ့ပတ်သက်ပြီးလူတွေမှန်းလို့မရတဲ့အချိန်တွက်လို့မရတဲ့အချိန် Elon Musk ကဒီနှစ် February မှာ 1.5 billion cryptocurrency တွေဝယ်ပလိုက်တယ်အားလုံးကလန့်သွားဟာငါတို့ cryptocurrency ကိုသူဝယ်လိုက်တာ ਨੇ လူတွေကဘာဖြစ်တော့ဟာငါတို့လည်းဝယ်ရမှာငါတို့လည်းဒီပတ်စံလိုလာပြီလူတွေကဘာဖြစ်လို့ cash ရဲ့တန်ဖိုးထက်ကြတာခဏနေလဲကြတော့ तू က Tesla ကဘာလုပ်လိုက်လဲဆိုတော့ Tesla ကအင်တာနက်ပတ်စံနဲ့ရှင်းလို့မရတော့ပါပြန်ဖြုတ်လိုက်ဟာဘာလို့လူတွေအကုန်ကြောက်ရောကဘာမှာလူတွေအကုန်လုံးကဘာလို့ရမှာမသိအဲ့ဒီ wave တွေထဲမှာလူတွေကတိုင်ပတ်နေကြတာဘာ wave ပဲလာလာကျွန်တော်တို့ကဖျားသခင်ရဲ့နမိတ်လက္ခဏာပတ်စံပဲကျွန်တော်တို့မျှော်လင့်တယ် hallelujah ဖျားရှင်ကကြိုက်တဲ့ wave လာကျွန်တော်ပြောမယ်တင်လဲလေအဲ့လောက်နားလည်နိုင်မှာမဟုတ်တချို့လုပ်ငန်းသမားတွေကကျွန်တော်တို့စကားပြောဆရာတဲ့လုပ်ငန်းလုပ်ရပါဆရာပိုတိနေတယ်တချို့ hari ya ကျွန်တော်သူများလာရှင်တယ်ကျွန်တော်လည်းနားမလဲကျွန်တော်ရှင်းတာလည်းတချို့လုပ်ငန်းလုပ်တဲ့သူကနားမလဲအရေးကြီးကဖျားကိုယုံတတ်ဖို့ပဲကျွန်တော်တင်တယ်ကျွန်တော်အလုပ်တွေမတင်တတ်အာမင် hallelujah hallelujah ကျွန်တော်အလုပ်ကြောင်းနေတင်တာတွေနားလည်းရမှာရှိတချို့ hari တည်င်းမှတည်တယ်တချို့ hari ဒီလိုပဲကြားတယ်ဒါတွေတိတ်နားလေလို့မဟုတ်ကျွန်တော်တို့က system နဲ့တွားတာမဟုတ်အခုက system မရအောင် system ကရက်နေတာအခုက miracle နဲ့တွားတာ
မေရိကန်နဲ့ခေတ်။အဲတင်ရလီလူတွေကြားထဲမှာအောက်ဟိုအောင်မြင်ရတယ်။အဲ့ဒီခေါင်းပါတဲ့အလယ်မှာအာဗြဟံတင်ဖြစ်ကိုဖြစ်ရမယ်။ခေါင်းပါတဲ့အလယ်မှာအိဇက်ဖြစ်ကိုဖြစ်ရမယ်။ခေါင်းပါတဲ့အလယ်မှာယာကုပ်ဖြစ်ကိုဖြစ်ရမယ်။ခေါင်းပါတဲ့အလယ်မှာယောသပ်ဖြစ်ကိုဖြစ်ရမယ်ဗျာ။အာမင်။တင်ဖြစ်ကိုဖြစ်ရမယ်။အဲကြောင့်ကြိုက်တဲ့ wave လာလိမ့်မယ်။ဆရာကျွန်တော်အဲ့လိုဒီနားမလည်ဘူးနော်ဆရာကြီးကဘာရဲ့ currency တွေအကြောင်းဘာမှမလည်ဘူးနော်ဆရာအခုမှတော့ဆရာပြောလို့တချို့ကလည်းသိတာနော်လာမမေးနဲ့ကျွန်တော်လည်းမသိဘူးအဲ့လိုကြည့်ကျွန်တော်လည်းသိမသိသိတာဖျားဖို့ပဲယုံနဲ့ယုံကြည်ခြင်းတစ်ခုပဲရှိတယ် hallelujah ဖျားဖို့ပဲယုံနဲ့ယုံကြည်ခြင်းတစ်ခုပဲရှိတယ်ဆရာကြီးပြောလိုက်တာမှအခုမှကဘာမှဘာလည်းစက်ဖြစ်မှာလဲဆရာကဘာမှတပင်းနေရာမပြောခင်နေရာကျွန်တော်တို့ကအရင်တည်းကတရားဟောပြီးသားပဲအာမင် prophecy တွေကိုပြန်ဖတ်ပြန်နားထောင်အာမင်ဘုရားရှင်လို့ကိုလို့တာဘုရားရှင်လို့လို့တယ်ဘုရားရှင်ကျွန်တော်လွန်ခဲ့တဲ့အစာရှောက်ဆူတောင်းနေတဲ့အချိန်မှာဘုရားပြောနှိုးဆော်တယ်အဲ့ဒါဖွင့်ပြတယ်ဘာလဲဆိုတော့ကဘာမှာနိုင်ငံ့ခေါင်းဆောင်အချို့တွေဘုရားခေါ်သွားတာကိုအချို့လည်းဘုရားခေါ်သွားတယ်ဆိုတော့ဘုရားရှင်သွားမှရပါလိမ့်ဘုရားခေါ်သွားတာကိုခေါ်ထုတ်သွားတာတွေလည်းရှိလိမ့်မယ်ခေါ်သွားတယ်ဆိုတော့ကောင်းကျင်ပြတေးကြနေမှာဆိုတော့သူကကောင်းကျင်မတေးကြဘူးလေသူကခေါ်ထုတ်ခံဘေးခေါ်ထုတ်ငရဲပေါ့အခုအမှုတော်ဆောင်တွေကဘာမှာအများကြီးပဲတချို့တွေဘုရားသခင်ကြီးပြန်တယ်တချို့တွေခေါ်ထုတ်ခံကဘာမှာကဘာမှာနိုင်ငံခေါင်းဆောင်နိုင်ငံအဆင့်ခေါင်းဆောင်အထင်ကရတွေလည်းဘုရားခေါ်ထုတ်ပါလိမ့်မယ်ဘုရားဘာမြင်စေခြင်းလဲဆိုတော့ transition time ဆိုတာမြင်စေခြင်းလို့ဘုရားရှင်ကျွန်တော်လွန်ခဲ့တဲ့ဘဝမှာပေါ်ပြတယ်မြောက်ကိုရီးယားနိုင်ငံမှာ revival ဖြစ်မယ် hallelujah မြောက်ကိုရီးယားနိုင်ငံမှာအေဝံဂေလိတရားပြန့်နှံ့မြောက်ကိုရီးယားနိုင်ငံမှာဘုရားသခင်ရဲ့အေဝံဂေလိအတွက်တောက်လောင်တဲ့ကောင်းကင်ကမီးခေါ်မဲ့အေလိယားတွေနိုးထမှုမီးကိုခေါ်မဲ့အေလိယားတွေအန်ရည်ကြီးတဲ့ယေဇဗေလတို့အာဟတ်တို့အုပ်ဆိုးနေတဲ့ကွန်မြူနစ်ဝါဒရဲ့အုပ်ဆိုးချေလည်မှုအောက်ထဲမှာ revival ထလုပ်မဲ့အေလိယားတွေပေါ်လာမယ်လို့ဘုရားရှင်ကျွန်တော်ပြောတယ်။ hallelujah အေဝံဂေလိအတွက်တချို့သောဥပဒေတွေတချို့သောတကားတွေပွင့်သွားလိမ့်မယ်။ဘုရားနှိုးထမှု။ hallelujah ရှာခဘလာပါယ။ ဤကရဘစန္တာရဘခုရှာလာပါယ။ hallelujah hallelujah ကျွန်တော်စတယ်အခုတည်းကခံစားရတယ်အာဂျင်တီးနားနိုင်ငံ revival အာဂျင်တီးနားနိုင်ငံမှာကြီးတဲ့ခရုစိတ်တွေမကြခင်လနေငယ်အတွင်းမှာပေါ်လာလိမ့်မယ်။ဆရာသိလို့လားမသိဘူးဘာမှကြည်ညာထားကြိုက်တဲ့ကဘာမှရှိဘူးနဲ့ပါလည်းမသိဘူးအာဂျီဒီနာအသည့်လည်းမရှိဘူးဟာလေလုယာဟာလေလုယာဘုရားရှင်ကျွန်တော်လို့ဆိုတယ်ခုချိန်မှာမာခာထာရောဘဆခါရဘာရီဟန်တာပါဟာလေလုယာဘုရားမြောက်ကိုရီးယားနိုင်ငံမှာလည်းအေးဝင်ဂလိတကားတွေပွင့်လာနေမယ်အချို့သော transform အချို့သော change အချို့သောတန်ကျိုးတွေပြတ်ကြမယ်အချို့သောတန်ကျိုးတွေပြတ်ကြမယ်အချို့သောအပြောင်းလဲတွေနေရာယူလာမယ်ဟာလေလုယာရှခါရဘဆန်တာရဘာယာအာမင်ဤလာမာခာရှန်ခါလာဘာယာအဲ့တော့ပေတရုအကြောင်းပြန်သွားရအောင်ပေတရုတောင်းလဲသွားရပရောဖက်ကြီးပဲပြုတ်ပြီးတော့ခဏတည်းကြတော့မနက်မှကြောက်ဆရာမြောက်ကိုရီးယားတော့တိပါဆရာကျွန်တော်အားဟောဆိုဖြစ်ကျွန်တော်တို့ကလည်းရေးကြည့်တာအာမင်အကျွန်တော်ကဘာလဲဆိုတော့ပေတရုရေပေါ်လမ်းလျှောက်တယ်ပေတရုရေပေါ်လမ်းမလျှောက်ခင်ယေရှုကရေပေါ်အလမ်းလျှောက်ပြတယ်တင်အခုလုတ်တဲ့နမိတ်လက္ခဏာတွေဒီမှာမရက်သွားအောင်နောက်ကနေပြီးတော့ရေပေါ်လိုက်လျှောက်မဲ့သူတွေအများကြီးပေါ်လာတယ်hallelujah hallelujah ကျွန်တော်တို့ဒီ zone ထဲမှာအခုအမြဲတမ်း join နေအမြဲတမ်းပါနေအခု miracle တွေလှုပ်လုံးတော့တားလို့တော့မရတော့တားလို့တော့မရတော့ hallelujah ယုံလို့လည်းတားလို့တော့မရတော့အချို့ကအာမင်အာမင် hallelujah ယုံလို့လည်းတားလို့တော့မရတော့ဖျားတောက်လျှောက်လုပ်နေလှုပ်လာမှာရေပေါ်လမ်းလျှောက်မဲ့အတိုင်းဝိုင်းနေပေါ်လာတော့မြန်မာပြည်မှာအာမင်ဒီမှာတောက်လျှောက်လုပ်နေတယ်တသက်ခံချက်တွေကိုတွေ့ရတကယ်ဝမ်းသာအခုကကျွန်တော်ကဘာလို့ ਆ ဆိုကိုတသက်ခံမှုနေတာတသက်ခံချက်ထိုင်ဖက်ရတဲ့သူဖြစ်နေတယ်တသက်ခံချက်တွေဖက်တချို့ကတသက်ခံချက်တွေအရှိ voice နဲ့အာဖွင့်ပြီးနားထောင်ရကိုကခွားတွေပြန်ရတယ်အာမင်ကိုကခွားတွေရပြီးတော့ဟာငါတော့ကြံခဲ့တော့မယ်တော့ပြန်ဖြစ်သွားဒီမှာရှင်ကြီးကဘာလို့ ਆ ကြာသူတို့ဖျားရှင်အဟောမဲ့အသုံးပြုတယ် hallelujah အရေးကြီးတာအရေးကြီးတာယုံဖို့ပဲလို့ယုံကြည်ခြင်းတစ်ခုပဲရှိဘုရားရှင်တင်တို့တောင်းလို့တော့ရွှေ့ထိုင်တာလေအာမင်အာမင်ဟာလေလုယာဟာလေလုယာအခုဒီမှာကြည့်အောင်ယေရှုကအရင်ကမုန်တိုင်းကိုအမိန့်ပေးတယ်မုန်တိုင်းကြီးလှိုင်းတဲ့ဘိုးတွေကတော့ရက်လို့မရအောင်လာမှာဒါပေမဲ့ယေရှုကအဲ့ဒီလှိုင်းတဲ့ဘိုးကိုဘာလို့မလဲဆိုတော့
လိုင်းတဘိုးအပေါ်မှာဘလို့ရှောက်မလဲဘလို့ရှင်းတန်မလဲယေရှုကသင်ပေးခြင်းတာပရမတ်ခေါက်တရားသင်ပေးခြင်းတာဒါပေမဲ့ပေတရုလာနှိုးလို့ယေရှုကမတင်လိုက်ရအဲ့နဲ့ယုတ်တရယေရှုလည်းအဲ့ချိန်မှာအပိတ်ပေးလိုက်တယ်ဒိန်းဆိုရက်သွားတယ်လိုင်းတဘိုးကရက်သွားတယ်ဘယ်နောက်တစ်ခါလိုင်းတဘိုးလာယေရှုကသင်ပေးပြီဟုတ်ရေလိုင်းတဘိုးပေါ်လမ်းလျှောက်ပြအဲ့ဒီကယေရှုကပါလေကဘာမှာလိုင်းနေရတော့လာမယ်အဲ့လိုင်းနေအလယ်မှာမီရီကယ်နဲ့ဘလို့မတည့်ရရမလဲဘုရားသင်ပေးခြင်းတာလိုင်းနေကိုရက်တဲ့ပြီးသင်ပေးခြင်းတာမဟုတ်ဘူးရက်မှာတင်ရန်ကြောက်ရင်တော့သူလှေထဲဝင်ရက်သွားလိမ့်မယ်မကြခင်ယေရှုဒီလောကကို1000ကျော်လိုက်အားလုံးရက်သွားလိမ့်မယ်အန်တီခရစ်လည်းရက်သွားလိမ့်မယ်မယေရှုကသူလှေထဲမဝင်ခင်အရင်ရှောက်ပြတယ်ပေတရုဘာဆင်းလို့လဲကိုတော့ကျွန်တော်လည်းရှောက်မယ်ပေတရုကအဲ့ထဲမှာပါလဲဟိုလိုင်းထဲမှာတော့ဟိုအရင်ဒီအရင်အဖြစ်မခံနိုင်ပေတရုကပေတရုကအဲ့အလယ်မှာမတ်တည့်ရက်ပြတယ်ဟာလေလုယာဒါပေမဲ့သူအလိုင်းကိုကြည့်တာနည်းနည်းများသွားတယ်အဲတချို့လက်ခါကျရင်တချို့ကလိုင်းနေဘယ်ကကြည့်လဲဆိုလိုင်းနေရကြည့်တာအကြောင်းလိုင်းနေကြည့်တာနည်းနည်းများရင်တချို့လိုင်းနေကမကြည့်ဖို့လိုတဲ့လိုင်းနေဖြစ်တယ်အာမင်တချို့လိုင်းနေကဖတ်ကိုမဖတ်တဲ့တော့ပါဝမပါတဲ့တော့ဆရာကြီးဒါကဖျားချောင်းပဲလေအစည်းစင်ယုံကြည်ခြင်းပြည့်စုံတဲ့နေရာလေမကြွားရင်အာမင်ဟာလေလုယာကျွန်တော်ယုံကြည်ခြင်းကိုပြည့်စည်စေမယ်နှုတ်တော်ဘယ်တော့မှနားမထောင်ကျွန်တော်ယနေ့တမန်တရားယနေ့ယုံကြည်ခြင်းတွေကိုကျွန်တော်သွားခြင်းနေတယ်2019မှာရှိတဲ့ယုံကြည်ခြင်းတွေကိုပြန်တင်ပေးနေကျွန်တော်မသွားနိုင်ဘူးအာမင်အဲ့တော့အခု2019မဟုတ်ဟာလေလုယာဟာလေလုယာသင်တို့ရဲ့ယုံကြည်ခြင်းတိတ်အရေးကြီးတယ်အာမင်ဒါကြောင့်ဘာလို့လဲလှိုင်းတဘိုးပေါ်မှာလမ်းလျှောက်ကိုတင်ပေးနေတဲ့ကာလမှာထလျှောက်မလျှောက်ရင်ရှုံးတယ်မလျှောက်ရင်ရှုံးတယ်အဲ့အချိန်မှာလာတဲ့ revelation ကအဲ့ဒါအဲ့ revelation ရေပေါ်လမ်းလျှောက်ဖို့အိုးလျှောက်လိုက်ရတယောက်ပဲလျှောက်လိုက်ရဘယ်တော့တောင်တန်ပဲပေတရုတစ်လုံးတရားပြန်ဟောရတယ်သူအကြောင်းယူရာစကားယုံမလျှောက်တော့အထဲထဲမှာပတ်စံမှတ်ပြီးတော့သူများဘုရားသခင်ရဲ့နိုင်ငံတော်ရဲ့ပတ်စံလျှောက်မတော့ယူရာစကားယုံကြည့်နောက်ဆုံးတော့လေမကောင်းတဲ့နေရာမှာဥမာပြီးခံဒီမှာအလုံးမဲ့ပေတရုရေပေါ်လမ်းလျှောက်တာအခွင့်အရေးဖြစ်တယ်ဒီကာလကလေနမိတ်လက္ခဏာပေါ်မှာလျှောက်ဖို့အတွက်အခွင့်အရေးဖြစ်တယ်အဲ့ဒါယခုကာလရဲ့တမန်တော်ပဲတချို့ဗီဒီယိုကျွန်တော်တွေ့တယ်ကျွန်တော်ဒီမှာပဲပါဝင်တဲ့ညီကောင်မောင်တမားတွေပဲနော်တချို့တွေတွေ့တယ်ဟာလူနာတွေနော်ဝီချဲတွေထိုင်တိုင်းမိတ်နေပေးနေတာဟာအဲ့အခွင့်ကြီးကိုတော့မရဘူးကိုတော့တီဗီတွေရပဲပေးရနော်တီဗီတွေရပဲကိုကပေးရဟာသွဲနေပြီထားယေရှုနာမနဲ့ထားဟာလေလုယာနော်ကျွန်တော်နမိတ်လက္ခဏာတတိခံချက်တွေပြန်ပြီးတော့ကျွန်တော်ရှိမှအစဉ်ပြေတဲ့နီးလန်းနဲ့ပြန်လည်ပြီးတော့တတိခံလာပါကျွန်တော်အတွက်တကယ်ကိုဂုံယူဝမ်းမြောက်လို့ဖြစ်ပါတယ်အာမင်ကျွန်တော်ကတော့တင်တို့ကိုထိုင်ပြီးတော့ဘာတွေလဲဒါရီကဘာတွေလဲအဲ့ဒီမှာကျွန်တော်မပါဘူးဟာလေလုယာကျွန်တော်ဝမ်းမြောက်ပြီးတော့ဂုဏ်ယူနေမှာအာမင်ကျွန်တော်ခွာယူပါဟာလေလုယာအသက်တွေရှင်ခွာယူအောင်ပါအာမင်မရှင်ညီကောင်မောင်မဖျားသိခင်တင်းတို့သုံးပါဟာလေလုယာဟာလေလုယာအာမင်ဖျားရှင်တင်းတို့သုံးပါဘယ်တော့သုံးပါအခုသုံးပါထားလုပ်တဲ့အချိန်သုံးပါလှေထဲဆက်မထိုင်ရင်းနဲ့အခုရေပေါ်ထွက်လာခဲ့တော့အာမင်သုံးဖို့သုံးနေတဲ့အချိန် anointing က release လုပ်ပြီးသားဟာလေฮาเลลูยาท้าลงผู้เวลูเลยอาเมนฮาเลลูยาถ้าจังไม่ยုံยินไม่ยုံเนี่ยญีโกมองมาเนี่ยอเป็ดขันได้อะคูเจอรู้ตัตตามาเลยโหหาเนี่ยปัตตะได้ไม่ยုံดีหาเนี่ยปัตตะตาไม่ยုံกูก็တော့ยုံยုံတော့ไม่ยုံပါဘူးဒါမဲ့မဝေဖန်တော့ပါဘူးမလုံးเนี่ยยုံโยုံเนาะไอ้ไอ้ไลน์เนี่ยมันไม่ลုံးเนี่ยတချို့နမိတ်လက္ခဏာတွေအာယုံတော့မယုံဒါမဲ့လဲဝေဖန်ပြီးမကဲရခြင်းမဟုတ်ဘုရားသခင်ရဲ့လူတွေဆိုအဲ့တည်းမပါနဲ့မဝေဖန်တာရဲ့မဟုတ်ယုံလို့ယုံမယုံရင်ဘာဖြစ်မှာသာမယုံရင်ကြာရင်ကိုငတ်လာလိမ့်မယ်ကိုမဖြစ်တော့မယုံတဲ့လူဘွားမှာမဖြစ်ဘူးမဖြစ်တာနမိတ်လက္ခဏာအေးမယုံတဲ့သူဘွားမှာလေအရင်ရှိတဲ့ကောင်းကြီးတောင်ပျောက်သွားလိမ့်မယုံတော့ဘုရားအခုလုတ်တော့မယ်နမိတ်လက္ခဏာယုံကြည်ခြင်းကောင်းကြီးပေးတယ်ထောက်ပံ့ကျေးဇူးတော်ချီးမွမ်းဟိုလူပေါ်မှာလုပ်တယ်ချီးမွမ်းပြီဒီလူပေါ်မှာလုပ်တယ်ချီးမွမ်းတန်တရားတွေစိတ်ရှိဟိုအဖြစ်ဆိုကိုပါပိတ်သွားလိမ့်မယ်ရောပြီးတော့ကိုပါရောမပိတ်ချင်ရင်ချီးမွမ်းတတ်ရမယ်အာမင်မုတ်ဆုံးမအောင်အေလိယားပါပြောလဲအိမ်မှာရှိတဲ့စီမရော့ဘူးလေဟွန်းတေချာလို့လားတော်မတေချာလို့လားတော်မလုပ်နဲ့ယုံပြီးလုပ်ယုံပြီးထပြီးတော့ရော့ရော့မြန်မြန်စားဆိုပြီးတော့တကယ်မရော့ဘူးနော်မရော့ရော့မြန်မြန်စားဆိုပြီးကြွေးလိုက်တာဟိုမရော့တော့ဟာလေလုယအချို့ကဘာဖြစ်လဲယုံတော့မယုံစရာမကဲတော့မကဲရဒါပေမဲ့မယုံဘူးမယုံနဲ့ဘဝမှာမနေပါနဲ့အာမင်မယုံရင်ရှိတဲ့နမိတ်လက္ခဏာတွေကကြာရင်ပျောက်လာလိမ့်မယ်
မယုံရင်ရှိတာတွေပါပြောပါဆိုယုံကြည်ခြင်းမရှိရင်တဲ့ဖရာသခင်ရဲ့စိတ်တော်ကိုမတွေ့တာဆရာအတင်းယုံမှုစွတ်မတင်တဲ့ကျွန်တော်စိတ်တော်နဲ့တွေ့ဖို့တင်နေတာမဟုတ်ဘူးယုံကြည်ခြင်းမရှိရင်ဖရာစိတ်တော်နဲ့မတွေ့တဲ့အတွက်အတင်းတင်နေရတာအတင်းအောင်တင်တာဟာလေလုယာဟာလေလုယာကျွန်တော်ပရက်ရှာဟုတ်ပြီးတာဟာလေလုယာယုံဖို့ပရက်ရှာပြီးတာအာမင်အဲ့တော့အခုနေ့ရက်ကဒီလိုယုံကိုယုံမှဖြစ်တော်မယ့်နေ့ရက်ကြီးရောက်လာပြီနောက်တစ်ဆင့်တင်အရန်အစဉ်ပြေနေရင်မယုံရင်ကြာရင်ပြေတာလေးတွေပါမသေးကြတော့အခုတဖြည်းဖြည်းနဲ့ပုံစံပြောင်းသွားပြီဖြစ်တယ်ပုံစံပြောင်းသွားပြီဖြစ်တယ်ဖျားသခင်ကမိုးရွာတော့ပိတ်ပလိုက်ပြီမိုးမရွာတော့မိုးတိတ်သွားပြီပုံစံပြောင်းသွားပြီမြေကြီးမှာအဲ့လိုပြောလို့ခဏနေမိုးထရွာဆရာပြောတာမားတယ်မိုးရွာနေအဲ့ဒါကိုပြောချင်တာမဟုတ်အမေကျွန်တော် prophetic စကားနဲ့ပြောတယ်တချို့ကမရအောင်နော်တချို့ကမရအောင် prophetic ကထောင်တကားတွေပွင့်မယ်လို့ပြောတော့ကျွန်တော်ကတချို့စကားလုံးတွေက public မှာသူများကြားရင်တိတ်ကြားလို့မကောင်းလို့ကျွန်တော်ကပြောတယ်ပေါ်လူနဲ့တိလချုပ်ခံထားတဲ့နေရာကိုဘုရားကနမိတ်လက္ခဏာနဲ့ပွင့်ပေးမယ်လို့ပြောတော့တချို့ကအဲ့တော့ဝိညာဉ်ရောပြောဝိညာဉ်ရမဟုတ်တကယ်ထောင်ပြောနေတာတချို့ကတချို့က prophetic တိတ်သုံးလို့မရအောင်နားမလဲဘူးတချို့ကဒီမှာရှိတဲ့တွေမပါဘူးအမေဒီမှာ prophetic people တွေအာမင် prophetic မှာအဲ့တော့ဘုရားသခင်ကဘာလုပ်လဲဆိုဒီနေ့ရက်ကလာယုံကိုယုံမှယုံကိုယုံမှဖြစ်တော်မယ့်နေ့ရက်ယုံယုံမှနေ့ဖြစ်တော်မယ့်နေ့ရက်ယေရှုနေ့ရက်မှာစီလိန်ပြီးဆူတောင်းလို့ပြောတယ် sorry လက်တင်ပြီးဆူတောင်းလို့ပြောတယ်ယာကုပ်ကစီလိန်ပြီးဆူတောင်းလို့ပြောတယ်တချို့နေ့တွေကမရတော့ဘူးပေါလုနေ့ရက်ရောက်တော့ပေါလုကအဝတ်ကိုပေးလိုက်တာလက်ကင်ဘွားကိုပေးလိုက်တာမမိတ်လက်ကဒီတိုင်းလုတ်ကိုလုတ်ရမှလို့လို့လာပြီဟဲ့ယေရှုမှာတော့လက်တင်လေးမရဘူးငါမတော်နိုင်ဘူးဒီတိုင်းလုတ်ကိုလုတ်မှရတော့မယ့်နေ့ရက်အပေါ်လူကသူ့ရဲ့ကပန်းနဲ့ပဝါကိုပေးမလိုက်တယ်ရောက်တဲ့နေရာမှာဟီးလင်းဖြစ်တယ်အခုကပဝါလည်းပေးလို့မရကပန်းလည်းပေးလို့မရဟာလေလုယာအခုကစေလွတ်တယ်အာမင်စေလွတ်တယ်လူတွေရှိတယ်ဘယ်မျိုးဝါလူတွေစေလွတ်မှာအရှိပြီးသားမျိုးဝါလူတွေစေလွတ်တယ်ဟာလေလုယာအာမင်သင်ရှိတဲ့နေရာတင်ခေါ်နိုင်တဲ့နေရာတင်ဖုန်းနဲ့ခေါ်အခုကျွန်တော်တို့ဘာလုပ်လဲဟီးလင်းလုပ်ဖို့အတွက်ချက်ချင်းဖုန်းခေါ်ခိုင်းတယ်တချို့ကစာရေးလိုက်ဆရာကြီးဟိုလူအတွက်ဆူတောင်းပေးပါအောင်ကျွန်တော်တခါတည်းဒီနေ့ဆိုကျွန်တော်တခါတည်းပြဘာမှဆူတောင်းခံချက်မရှိနဲ့တခါတည်းခေါ်ဒီမှာအာမင်အခုပဲဒီမှာဖရားတကောတော့စီးစင်းပါမယ်ပြောပြီး तू ကခဏနေဆူတောင်းပေးပါအောင်လာလုပ်အဲဆူတောင်းမှာတခါတည်းနမိတ်လက္ခဏာဖြစ်ရင်တခါတည်းကနက်လုပ်ကောင်းကင်တမန်ရေကန်ထဲရောက်နေပြီ तू ကဟိုကနေပြီးတော့ကောင်းကင်တမန်နောက်တစ်ခါလာရင်ပြောတော့လို့နော်အခုတစ်ခါပဲနောက်တစ်ခါမသေးကြအောင်အာမင်အခုတစ်ခါလာတော့တစ်ခါတည်းနမိတ်လက္ခဏာယူကျွန်တော်တို့လိုပါပါလေယခုကာလယခုစီစဉ်ရဲ့ယုံကြည်ခြင်းတင်တို့တတ်တာမှာစီစဉ်ပါစေအဲ့တော့ကျွန်တော်နောက်ဆုံးပြောချင်တယ်နောက်ဆုံးပါလေဆိုရင်ယနေ့ကာလလိုတဲ့စုယေရှုအဲ့စုယေရှုနဲ့တွားပါတစ်ကောခန်းကြီး14မှာပရောဖက်ပြုခြင်းတာ၍အလိုရှိပါလို့အဲ့ကာလမှာပရောဖက်ပြုခြင်းစုယေရှုအရန်လိုနေတယ်ဒီနေ့ကာလစုယေရှု miracle power miracle demonstrate လုပ်တဲ့တကိုးပြသောစုယေရှုအနာငိမ့်သောစုယေရှုလိုလိုတယ်ဒီကာလမှာထုတ်သွားအာမင် prophet ပြုခြင်းလည်းမလိုတာမဟုတ်လိုတယ်ခုလောလောဆယ်ကျွန်တော်အခုဒီတရားဟောတာဒါပါလေ prophet ပြုတာပဲဒါပေမဲ့ဒီထက်ထက်လိုနေတယ်ပါလေအခုလူတွေ covid ဖြစ်နေတယ်လူတွေစားတောက်တွေမလိုဘူးလားလိုတယ်လူတွေဒီထက်ပိုလိုတာယုံကြည်ခြင်းလိုတယ်ကျွေးမပြီးမပြီးတော့ဘူးတကဘာလုံးကျွေးနေမှာမပြီးတော့အရင်တည်းကကျွေးလာတာအခုထိမကျွေးလို့မပြီးသေးဘူးလူတွေယုံကြည်ခြင်းလို့ကျွန်တော်လည်းသူများကျွေးတာစားဘူးတာဒါမင်းကျွန်တော်ယုံကြည်ခြင်းတာမထွေးတသက်လုံးကျွေးနေရမှာကျွန်တော်အဲ့တော့ကျွန်တော်ယုံကြည်ခြင်းရတော့ကျွန်တော်တသက်လုံးတရားမကျွေးရတော့အဲ့ကျွန်တော်ဘာပြောချင်လဲယုံကြည်ခြင်းအရေးကြီးတာနံပါတ်1စုကျေးစုပြီးရင်ဗိသိက်ခြင်းဒီနေ့ကာလအတွက်စုကျေးစုအနာငိမ့်ခြင်းတွေတကိုးပြခြင်းတွေတိတ်ရေးကြီးတယ်အခုကိုဗစ်ဖြစ်နေတယ်အနာငိမ့်ခြင်းစုကျေစုအရေးရေးကြီးတယ်တော့ရမယ်လုံးဖို့လုံးနံပါတ်1ကတော့ဗိသိက်ခြင်းဒီနေ့ကာလရဲ့ဗိသိက်ခြင်းအာဗြဟံလိုမျိုးကြွယ်ဝတဲ့ဗိသိက်ဆရာအတူခေါင်းပါရင်မကောင်းလားအဲ့ဒါတော့သင်ကြွေးလို့ရကျွန်တော်ကတော့မကြွေးဘူးဟာလေလုယာအာမင်ယောသက်သူမခေါင်းပါလို့လူတိုင်းကိုကြွေးလို့ရတာအာမင်နံပါတ်3ယနေ့ကာလရဲ့ယုံကြည်ခြင်းဟုတ်ပြီနော်ကျွန်တော်ဒီနေ့ပြောတာယနေ့တမန်တရားဆိုတာယနေ့စုကျေးစုယနေ့ဗိသိက်ခြင်း
ယနေ့ယုံကြည်ခြင်းဒီကာလကမုံတိုင်းကိုအမိန်ပေးမှယုံရမယ့်ကာလလည်းမဟုတ်ဘူးရေပေါ်လမ်းလျှောက်မှဆိုရေပေါ်လျှောက်ရမယ့်ကာလမုံတိုင်းတော့မုံတိုင်းပဲဒါပေမဲ့လောက်တာမတူဘူးကြည့်တစ်ချိန်လုံးကယေရှုကအမိန်ပေးခဲ့နောက်တစ်ချိန်အမိန်မပေးဘူးယေရှုကလမ်းလျှောက်လာရေပေါ်မှာဒီ season မှာကျတော့ဘလို့ယုံကြည်ခြင်းလိုနေတာလဲဘလို့ယုံကြည်ခြင်းလိုနေတာလဲအာမင်ဒီ season သင်လျှောက်လာမှာအေလိယားကပုံမှန်ဆိုရင်ကြီးအားလာကြွေးတာယုံတယ်။အော်ကြီးအားပုံမှန်လာမှာပါကြီးအားအိုအချိန်တန်ရင်ငါ့ကိုပြင်ဆင်ပေးမှာပါဗျာနမိတ်လက္ခဏာတစ်ခုခုနဲ့ပြင်ဆင်မှာပါအိုငါ့ကိုပေးတဲ့သူပေါ်လာမှာပါကောင်းချီးပေးတဲ့သူပေါ်လာမှာပါအိုအလုတ်ကငါ့ကိုလာစားတိုးပေးလာမှာပါအဲ့ဒါပါလေကြီးအကျွေးတာဒါပေမဲ့မုံဆုံးမအိမ်ရောက်တော့အဲ့ပုံစံယုံလို့မရတော့ဘာယုံရတော့လဲအိမ်မှာရှိတဲ့အစားတောင်မရောဘူးလို့ယုံရတယ်ဒါပါလေဒီကာလအတွက်တဲ့ဘလို့ယုံကြည်ခြင်းလို့လဲဗျာနှမျိုးလုံးလုံးပါကြီးအလည်းလွန့်လွန့်မယ်ကြီးအလည်းလွန့်လွန့်မယ်ဂျုံးကလည်းလွန့်လွန့်မယ်အကုန်လွန့်မှာဗျာအမျိုးမျိုးကျွေးမှာအရေးကြီးတာတော့ဒီ season ဒီကာလမှာယုံကြည်ခြင်းရှိဖို့လိုတယ်။ယုံကုန်ယုံဖို့လိုနေတဲ့ဒီကာလအတွက်ဘုရားနှိုးဆော်နေတယ်။နံပါတ်၄အဲ့ဒါဘာလဲဆိုဒီကာလရဲ့ဗျာဒိတ်ဖွင့်ပြချက်။ဗျာဒိတ်ဖွင့်ပြချက်။ဗျာဒိတ်ဆိုတဲ့အတိုင်းဗျာဒိတ်ကျမ်းကြီးပဲပြည့်မမြင်စေချင်။အာမင်။ကျွာตาရဲ့တွေตาရဲ့လောလောဆယ်ตาရဲ့ခဏတာ။ตาရဲ့ခဏတာကျွန်တော်ဗျာဒိတ်ကျမ်းကြီးပြီးွားရင်ထွက်လာရင်အဲ့ဒီအခါကျမှအားလုံးမေးအာမင်။ဟာလေလုယာ။ကျွန်တော်ဗျာဒိတ်ကျမ်းရေးပြီးွားရေအခုကျွန်တော်စာရွက်နေရာချဖို့အတွက်လောက်ပါအာမင်အဲ့တော့တားရဲတွေလာလိုက်မယ်မကြခင်စာအုပ်ထဲမှာဟာလေလုယာဒီနေရာမှာလောလောဆယ်ကိုဗစ်ဖြစ်နေတယ်ဟီးလင်းလောက်ပါအာမင်တချို့ဆရာနည်းနည်းတားရဲလို့ပေါ့ဗျာဒိတ်ကျမ်းဗျာဒိတ်ကျမ်းလို့လို့ပြောအခုလောလောဆယ်အနာကြီးကြီးလောက်ပါကျွန်တော်တို့ပါအနာကြီးလုံးမဲ့သူတွေမြတ်မြတ်လုံးဆုံးအခုလုံးဆောင်တော်သူတွေကိုစပါးရှင်ဟာစေလွတ်ပါမိအကြောင်းကိုဆူတောင်းနေရတဲ့ကာလအာမင်ဟိုလုံးဆောင်တော်သူတွေဒီမှာအမေရိကန်လုံးမဲ့သူတွေလွတ်နေရတော့လောတားရဲတွေပါခဏတာ666ပဲခဏတာအတူစီစဉ်သူရှိတယ်ဒီချိန်မှာ666ကြီးပဲလုံနေလို့မရအာမင်666ကလိုသေးတယ်ဆိုတော့ကျွန်တော်သိတယ်ကျွန်တော်သိတယ်သူထိုင်မယ်ကျွန်တော်နားလဲအာမင်ကျွန်တော်မလာသေးဘူးလို့အားလုံးပြောရတာမကြောက်နဲ့ဟာလေလုယာလာတော့မယ်ဆိုအားလုံးဖုန်းဆက်ပြီးကြောက်ကြမယ်လာတော့မယ်ဆိုတေးကြတဲ့ဇုံးမှာကျွန်တော်ချိန်ကြမယ်ဖုန်းတော့ပြောင်းပြင်းစီခေါ်ဖို့ခက်တယ်သိရင်မို့သိရင်တော့ခေါ်လိုက်နော်တားရဲလာတော့မလားတော့ဒီပါလေဟိုအီရန်ကအစ္စရေးကိုတိုက်တော့မှလာပါလေအဲ့အဲ့ကာလသူစီစဉ်တဲ့သူကျွန်တော် online မှာတရားဟောလာလိမ့်မယ်မဟောသေးဘူးဆိုရင်ဒါတိတ်မထူးကြသေးဘူးဟာပဲအဲ့ဒါတွေကျွန်တော်ဟောလာတာပါမနစ်ကတစ်နှစ်လုံးတချို့ကကျွန်တော်ဟာဆရာဗျာဒိတ်ကျမ်းအရင်ကြိုက်လို့ရောက်လာဆရာကမဟောတော့ဘူးသူအရေးကြီးတယ်လောလောဆယ်လောလောဆယ်ဒါလို့လေအာမင်ဗျာဒိတ်ကျမ်းခဏထအောင်ဗျာဒိတ်ကျမ်းခဏနေစာအုပ်ထပ်မယ်အဲ့ကကြိုက်ညတိုင်းဖတ်ညတိုင်းဟိုနားထောင်ကြည့်အဟောင်းပြန်နားထောင်ဗျာဒိတ်ကျမ်းဗျာဒိတ်ကျမ်းမထပ်ပြီးတော့ fresh မရှိဘူးဒါကဒါပဲအဲ့တော့ဒါဖနာတော်ကြီးအဟောင်းပြန်လာတော့လောလောဆယ် update ရှိရင်ကျွန်တော်ကြီးညာမယ်အာမင်ဒီတက် update တာရှိရင်တော့ဗျာဒိတ်ကျမ်းနဲ့ update တော့မသိဘူးအပြင် update ကတော့သူကသတင်းတွေရှိတယ်ဆက်လို့သတင်းတွေနားထောင်အဲ့တော့လောလောဆယ်ကျွန်တော်တကယ် prophetic နဲ့ဆိုင်နဲ့သူ season transition time နေပါနော်ဟိုဒါဆရာ anyway လာတော့မလားဆရာနော်ဟိုပါလေ666ပေါ်ပြီလားအဲ့ဒါကျွန်တော်ကြီးညာပေးမယ်အေးမမလာပြောကျွန်တော်မဟုတ်ဆိုတဲ့ဘောမလာသေးလို့အာမင်တချို့ကျွန်တော်ကိုဗစ်ကာဝယ်ဆေးတွေနဲ့ပတ်သက်တော့ထိုးတော့ဆရာထိုးရမှာမထိုးရဘူးလားကျွန်တော်မထိုးရဘူးလို့ကျွန်တော်မှမဟုတ်ဘူးအာမင်ကျွန်တော်မဟုတ်တဲ့အတွက်အဲ့လောက်ကြီးမကြောက်နဲ့ဟာလေလုယာအာမင်ဒါကိုယ့်ရဲ့စိတ်ချမှုနဲ့ကိုယ့်ယုံကြည်ခြင်းနဲ့ကိုပဲအာမင်ဘာမှပြဿနာမရှိဘူးချောဆရာဟိုဇွန်ဘီဖြစ်သွားမလားဆရာထိုးလိုက်ကြမှာနော်အဲ့လောက်ကြီးလည်းမလန့်နဲ့ဟာလေလုယာအနာငိမ့်မဲ့အကြောင်းတွေပြောတယ်ချောဇွန်ဘီတွေပါဖြစ်မှကြောက်တယ်ဖြစ်လဲကွာဇွန်ဘီပါငိမ့်ပလိုက်ကွာဟာလေလုယာအဲ့ကျွန်တော်ဒီမှာရှေ့လူအားလုံးပြောပြချင်တာလောလောဆယ်ဒီကာလဖျားသခင်ကျွန်တော်တို့ကို revival လုပ်မဲ့ကာလကျမ်းစာတေချာပြောတယ်မာသဲ24အငယ်14မှာမာသဲ24အငယ်8မှာဘယ်လိုပြောလဲအရရတို့၌အစာကောင်းပါခြင်းကာလနာများရဲ့မြေကြီးလှုပ်ခြင်းတွေဆိုဖြစ်ကြတယ်သို့တော်လည်းအဆုံးတွေမဖြစ်သေးအာမင်သို့တော်လည်းအဆုံးတွေဖြစ်သေးကျမ်းစာမလန့်နဲ့တော့ hallelujah လောလောဆယ်ဒါပေမဲ့ယေရှုကဘာပြောလဲမာသဲ24အငယ်14မှာဒီလိုပြောတယ်သို့တော်လည်းအဆုံးတွေမဖြစ်သေးလို့ပြောတယ်ဒါပေမဲ့ဘာပြောလဲဆိုတော့နိုင်ငံတော်နဲ့ရှင်တော်အေးဝင်ကတိတရားကိုလူမျိုးပေါင်းတို့အားဟောရလိမ့်မယ်တို့ပြီးမှအဆုံးတွေဖြစ်လက်တယ်အဲ့ဒါပြီးတဲ့ခါမှာမာသဲ24အငယ်15ရောက်တော့ဘာဖြစ်ပြီလဲဆိုတော့ Antichrist ပေါ်လာပြီယေရုရှလင်မှာရောက်ပြီအရေးပြပါလေအင်းဝင်ကလေးတရားဟောကြ Antichrist မလာခင်ဒီမှာဟောလို့တော့မဟုတ်သေးဘူးအားရဲ့ခဏနေအောင်အာမင်ကျမ်းစာယူယူလေးပဲကျွန်တော်အားလုံးနားလည်အောင်ရှင်းပြမယ်ကျမ်းစာယူယူလေးပဲမတုရှလတည်တယ်ထိုးသူသွားတဲ့ခါဘာရောက်လာလဲဆိုတော့ရေလွှမ်းမိုးခြင်းရောက်လာတယ်လောတကိုချီဆောင်ပြီးမှတောတုံဂုံမတော်မီးရှို့တယ်အရေးပြပါကျွန်တော်တို့ထွက်မှသူလာလို့ရတယ်မတုရှလနမယရိုးရိုးလေးပဲသူသွားရင်လာလိမ့်မယ်ကျွန်တော်တို့မသွားသေးဘူးသူလာလို့မရဘူးရိုးရိုးလေးကျွန်တော်ခြိဆောင်ခြင်းမသွားသေးဘူးအန်တီဂရိတ်ဘယ်တော့လာမလဲကျွန်တော်ခြိဆောင်ခြင်းသွားပြီလားအရင်ကြည့်အာမင်ဟာလေလုယာအခုယောဂာနဲ့တည်တာရောခြိဆောင်ခြင်းလားဘာခြိဆောင်ခြင်းမှမဟုတ်ဘူးအာမင်တချို့ကအဲ့ဒါကိုခြိဆောင်ခြင်းလို့ခြိဆောင်ခြင်းများရောက်နေပါဘာခြိဆောင်ပိုင်ကျွန်တော်ကြည့်ဟာလေလုယာကျွန်တော်အရင်ပြောက်သွားမှာအ
အဲ့ဒါကျွန်တော်တေးကြအတင်းကြံခဲ့အတူတူတွေ့ရင်တွေ့မတွေ့ရင်အဲ့ဒါကျွန်တော်ကြံခဲ့ဟိုကမျက်စိတမိတ်မှာဖြစ်တာခြေဆောင်ကဖြည်းဖြည်းစီခေါ်တာမဟုတ်တယောက်ချင်းစီဆွဲထုတ်တာမဟုတ်ခြေဆောင်ချင်းဆိုမျက်စိတမိတ်မှာဒိန်းဆိုငါတို့အားလုံးကဟိုမှာစုဝေးမယ်တဲ့တချို့ကအခုတယောက်ချင်းစီပါသွားတယ်အာကဘာကျော်ဆရာကြီးတွေလည်းပါသွားတယ်ဆိုတော့ခြေဆောင်ချင်းများလာရလားမဟုတ်အာမင်တချို့ကလည်းအဲ့လိုယုံကြည်ခြင်းကမှားတယ်ကျမ်းစာလွဲသွားတော့เนาะကျွန်တော်တိတက်ခန်းကြီးလေးအငယ်6 69မှာရေးထားပြီးသားအဲ့ဒီမှာဘာလို့တွေ့ရလဲဆိုလို့ရှိရင်ဖြောင်းမတ်တော်သူတွေကိုခေါ်ပြီးမှ Antichrist ကပေါ်လို့ရတယ်ယောသတ်မရှိတဲ့နောက်မှာယောသတ်မသိတဲ့ဖာရောဘုရင်ပေါ်လာအဲ့ဒီပဲပါလေကျွန်တော်မရှိမှကျွန်တော်မသိတဲ့ဖာရောဘုရင်ပေါ်လာလိမ့်မယ်မကြခင်ဆရာအခုလက်ရှိမြင်နေရတဲ့သူတွေကရောAntichrist လား Antichrist မဟုတ်အခုဒီတရားနည်းနည်းပိုကျမ်းတယ်လို့ပဲတော့ तू Antichrist မဟုတ်ဆိုတော့ तू လက်ကျမ်းတဲ့သူတွေလည်းအာ Antichrist မဟုတ်သေးဘူးကျွန်တော်တို့မသိတဲ့သူ hallelujah ယောသတ်မရှိတော့တဲ့နောက်ယောသတ်မသိတဲ့ဖာရောဘုရင်ယောသတ်နဲ့တိတ်ပြီးတော့အကျွမ်းတဝင်မဖြစ်ခဲ့ဘူးယောသတ်ရှိတဲ့ကာလမှာတော့ဖာရောဘုရင်ဆိုတော့ဝတ်ပြန်အာမင်ဒါပေမဲ့ယောသတ်လည်းမရှိတော့တဲ့နောက်အတိတ်ကဖြောင်းမတ်သောသူတွေကိုဆွဲထုတ်ပြီးသွားတဲ့နောက်မှာပဲဒီမိကြီးမှာ Antichrist ပေါ်လာတချို့ကသားရဲလာအဲ့အဲ့ဒီကိစ္စခဏထားအာမင် study လုပ်တာသိကောင်းတယ်ကျွန်တော်လည်းသင်တယ်ကျွန်တော်ရဲ့ဒါအဓိက major subject ဖြစ်တယ်ဒါမဲ့ကျွန်တော်ဒီ season မှာကျွန်တော်ဒီမှာရှိတဲ့သူတွေကိုဘုရားသခင်သင်တို့အသုံးပြုခြင်းတယ်အာမင်ကျွန်တော်ဒီ miracle အပေါ်မှာရှောက်လန်းပါလို့အရောက်တိုင်းကိုအားပေးခြင်းတယ်ကျွန်တော်ခုနဟာလီပြန်အသုံးသက်ခြင်းနဲ့ဆုကျေးဇူးဘိတ်သိက်ခြင်းယုံကြည်ခြင်းဒီကာလရဲ့ဗျာဒိတ်ဖွင့်ပြချက်ဗျာဒိတ်ဖွင့်ပြချက် hallelujah အဲ့ဘာလို့ဆရာဒီကာလရဲ့ဗျာဒိတ်ဖွင့်ပြချက်အရင်တော့ကျွန်တော်တို့ကဆူတောင်းရမှာတောင်းကြလို့တကားကိုခောက်ကြလို့အခုလောလောဆယ်ဘုရားဒီကာလမှာဘယ်လိုဖွင့်ပြလဲ I will give you the keys of heaven ကောင်းကင်နိုင်ငံရဲ့တော့ပေးမယ်အခုကာလတော့ယူရမယ်အချင်းတကားတော့ခောက်အောင်လက်နာတယ်အာမင်အခုကာလတော့လည်းကိုယ့်ကိုဖွင့်ရမယ်အချင်းတော့ပေးမယ်ငါကလောကတော့လိုတယ်ဒါပေမဲ့သူစီစဉ်နေတူအရင် level တော့ကျွန်တော်လည်းစုဝေးတော့ဒါပေမဲ့ဒီကာလမှာတော့ဖေက authority နဲ့ကျွန်တော်တို့မတရက်စေချင်တယ်သူစီစဉ်နေသူပဲသူစီစဉ်နေသူအနာကြီးနာတယ်ဒီတိုင်းပဲကျွန်ဆရာကြီးအားရင်ဆူတောင်းပေးတော့အားမတောင်းဆူတောင်းခြင်းကဘလောက်အကြာကြီးအချိန်ယူမှာမလို့လဲအနာကြီးခြင်းဆူတောင်းမယေရှုကဘယ်နှစ်နာရီတောင်းခဲ့လို့လဲအနာကြီးမို့လမ်းတော်ကြုံအားမမဟုတ်ဘူးလမ်းကြုံရင်တော့အဲ့ရကိုသိမ်းပြီးပြန်တော့တယ်ဒါပဲပြောတာအကြာကြီးမတောင်းအာမင်တချို့ကတွေးတာမှားတယ်ကျွန်တော်တို့တခါလေးကကျွန်တော်တို့ကြီးပြင်းလာတဲ့အတိုင်းပိုင်းမှာကျွန်တော်တို့သင်ယူခဲ့တယ်မြင်ခဲ့တဲ့ဟာတွေကျွန်တော်တို့မှာအမြင့်ဆွဲနေအာမင်အရင်တော့ကြီးအလာပြီးကြီးအပို့တော့အစားစားတယ်အခုကအိမ်ရမုတ်ကမကုန်ဘူးဘာဖြစ်လဲတသက်တည်းခံအာမင်ဘာမှရှက်စရာမလိုဒါဒီကာလဘုရားသခင်လုပ်တဲ့ငါ့ကိုပေးတဲ့ယုံကြည်ခြင်းဒီကာလဟာလေလုယာအာမင်ခုမလေးရှားမှာအလုပ်လုပ်တဲ့ညီကောင်တော်မှာမယုံလည်းမရတော့ဘူးယုံရောတို့အဲ့ဒီယုံကြည်ခြင်းမပေးခြင်းอ่ะတို့ဒုက္ခပြီးတာ ਨੇ အတူတူပဲပေးရောပေးရတော့မှာအလုတ်တွေဖွင့်ဖို့ဆိုတော့ဖွင့်မှမဖွင့်လားစုမတောင်းတာမဟုတ်တာဟိုနှစ်ရက်တောင်းတာပဲဖွင့်မှမဖွင့်လားဘေးတက်လိုက်အာမင်မတောင်းလို့ကိုဗစ်တွေတနိုင်ရလုံးပေါ့မတောင်းတာမဟုတ်လားတောင်းတာပေါ့အမေရိကကိုဗစ်ကုန်ဖို့တောင်းတယ်ဟိုတောင်းတောင်းနေရပဲအကုန်တောင်းတာပဲတကဘာလုံးမတောင်းတောင်းဘာရောက်လာလဲကိုဗစ်ပျောက်စီမဲ့ယုံကြည်ခြင်းတွေရောက်လာအာဟာလေလုယာအဲ့ချိန်မှာကိုဗစ်ပျောက်စီဖို့အတွက်လူတွေလောက်ဆောင်မှုစီလွတ်တယ်အခုကြည့်လူတွေဝိုင်းလောက်တာကိုဗစ်ယောဂမကန့်နိုင်ဘူးချို့ဆိုရှိတယ်တော့မပြောရတော့ဟာလေလုယာအာမင်ရှိတယ်တော့မပြောရတော့ညတော့ကျွန်တော်တို့ကအနာငိမ့်မယ်ပြောတော့ချို့ဆိုယောဂရှိတယ်တော့ဝမ်းမခံရတော့ကျွန်မရှိတဲ့အစီအစဉ်ထဲမှာပါရတူလို့ပေါ့ယောဂရှိတယ်တော့မပြောရတော့အာမင်ဟာလေလုယာမရှိတော့အာမင်အာမင်နောက်ဆိုရင်ယောဂတင့်ရှိရဆိုရင်ယောဂတော့ယောဂတင့်အရေးကိုမြင်တာနဲ့ယောဂမပါလာတော့တချို့ကတင့်အရှိရဖြစ်တာလေမေကောင်းလာကြအကောင်းနဲ့အရန်ကောင်းနဲ့ဖြစ်သွားတယ်ကျွအရင်ကမကောင်းဆိုမကောင်းရင်လာဆူတောင်းမယ်ပြောကြာတော့ကောင်းနဲ့ဖြစ်သွားတော့အရန်ကောင်းကအရှိရဖြစ်တယ်ဟာလေလုယာဟာလေလုယာအေးမဟာလေလုယာအဲကျွန်တော်အခုကလူပေါင်းဒီမှာလူပေါင်းရာချီထောင်ချီကလုံးတော့ပါလူပေါင်းရာချီလုံးတော့မှာမဟုတ်လုံးနေတာနောက်ဆိုယောဂါကြောက်တယ်အခုနတ်ဆိုးတွေတော်တော်လက်ပြီးတခြားနိုင်ငံပြေးလောက်ပြီအခုဆိုနော်မြန်မာနိုင်ငံရွှေမြန်မာလူမျိုးတွေတည်းရွှေရောနောက်ဆိုယောဂါတော့လာမယ်ဆိုမြန်မာလားအရင်ပြေးတာအဲ့တော့မြန်မာလို့တည်တယ်မြန်မာတွေကမောင်းထုတ်မဲ့သူတွေများတယ်အခုကအမေရိကန်ကျွန်တော်ဆိုရင်အခုမနက်မိုးလင်းလာနဲ့အာလူနာတွေနတ်ဆိုးဆွဲတာတွေကျွန်တော်ကဖုန်းနဲ့ကျွန်တော်တော့စဉ်းစားတယ်ဟိုဘက်အင်ရနော်ဟိုဘက်အင်ရလူတွေတော့ဒီအိမ်မှာဘာတွေမောင်းထုတ်ရံဖြစ်နေတယ်လို့သူထင်ပါပဲနော်ကျွန်တော်က
ထွက်သွားလို့ပြောနေတယ်ကျွန်တော်ကမိုးလေးလာကျဲနေတာကျွန်တော်ဟာညတညလုံးနဲ့တကောင်တိကျဲနေတာထွက်လို့ပြောနေ out အင်္ဂလိပ်လိုရောမြန်မာလိုရောဟာနော်ဒီအိမ်မှာဘယ်သူတွေနဲ့ရံဖြစ်နေလဲအင်္ဂလိပ်တွေနဲ့ရံဖြစ်နေတာမသိဘူးကျွန်တော်က get out နည်းနည်းတော့မလျှော့အတန်းတော့မလျှော့ပါဘူးနော်ထွက်သွားထွက်သွားအခုထွက်လို့ပြောနေတယ်ဆိုဟာမနေ့ကလည်းအခုအတွက်ဒီနေ့လည်းနောက်တစ်ယောက်ထွက်ခိုင်းနေတယ်ဆိုနော်ကျွန်တော်တို့ထင်တော့ဘေးအိမ်တွေတော့ကျွန်တော်နည်းနည်းတော့လန့်တယ်ကျွန်တော်ကျော်ချတာအကျယ်ကြီးတွေပဲချတာနော်ကျွန်တော်အခန်းကလည်းဘဘက်ကခြံနေတဲ့ကက်ရက်နော်ကက်ရက်ကျွန်တော်အခုဆိုလည်းဒီမှာညတိုင်းညတိုင်းအစီအစဉ်မှာခုနကလည်းအစီအစဉ်မှာမနေ့ပြန်တဲ့အစီအစဉ်ကျွန်တော်ညတိုင်းထွားကျောဒီရလို့လာကျောဒီနားဆိုရင်ယောဂဆိုလာအောင်မလာရဲတာလာမလာလားသူကလာမလို့ရှိတယ်ဒီကထွက်ဆိုတော့မလာတော့ပြန်တက်သွားအဒီမှာချက်နားလဲစီချင်တယ်နောက်ဆိုယောဂအသိအရေးအရှိရတော့မဖြတ်လျှောက်ရဲဘူးအာမင်ဟာလေလုယာဟာလေလုယာပြောကြအောင်ယောဂဒီမှာအရေးအရှိရတော့မဖြတ်လျှောက်ရဲဘူးဟာလေလုယာအာမင်ဟာလေလုယာဝိညာဉ်တော်ဒီအသိတော်ကအဘယ်သို့မိတ်တော်မူသည်ကိုနားရှိတော်သူမိကကြားပါစေ။ကောနားပဲရှိတယ်ကောနည်းနည်းတော့နားကျဲဖို့လိုလာပြီ။အာမင်။ဟာလေလုယာ။ဟာလေလုယာ။ဒီနေ့ကြားတဲ့နှုတ်ကပတ်တော်ဒီသင်တို့ရဲ့ခန္ဓာကိုယ်အသွေးအသားတွေဒီစီးဆင်းပါစေ။အာမင်။လှုပ်ဆောင်တော်သူတွေများလာပါစေ။ Miracle အပေါ်မှာရှောက်လန်းမဲ့လှုပ်ဆောင်တော်သူတွေများလာပါစေ။ယနေ့တမန်တော်ယနေ့ယုံကြည်ခြင်းထဲမှာသွားမဲ့သူတွေများလာပါစေ။အာမင်။နှုတ်လက္ခဏာလုံးဝမစင်စားနဲ့။နှုတ်လက္ခဏာလုံးဝမစင်စားနဲ့အဲ့ဒါသင်တို့အတွက်မဟုတ်ဟာလေလုယာအနှုတ်လက္ခဏာလုံးဝမတွေးရောမတွေးနဲ့အာမင်အာမင်ငါ့ကိုဖျားသုံးမယ်ဟာလေလုယာဟာလေလုယာပြောကြအောင်ငါဖျားလူဖြစ်တယ်အားလုံးပြောပါငါဖျားလူဖြစ်တယ်အားလုံးကျွန်တော်နဲ့အတူဝင်ခံရအောင်ကျွန်တော်နဲ့အတူကျွန်တော်ဒီဤလောက၌ကိုရောနီးလူဖြစ်တယ်ကိုရောနီးလူဖြစ်ဤဟာလေလုယာအဲဒီရှင်းပြောတဲ့စကားနဲ့ပြောမစို့အဘဲကြောင့်မြားကိုမြေကြီးမှာ၃ချိန်ပဲရိုက်တယ်လေနော်အချိန်ချိန်ဝင်ခံဟာလေလုယာအချိန်ချိန်ဝင်ခံအာမင်ဟာလေလုယာ you are mighty man and woman of god ဟာလေလုယာဟာလေလုယာ you are miracle generation ဟာလေလုယာ god will use you mightily amen amen ဒီမှာရှိရချုပ်ဒီမှာအသက်ငယ်ရွယ်တဲ့သူတွေလည်းပါတယ်သင်တို့အသက်အရွယ်မှာဘုရားအံ့ဩဖို့အသုံးပြုတယ်အဒီမှာရှိတဲ့ကောဝသမီးလေးဖျားရှင်တဲ့အောဝတီရွှေမာရဲ့အသုံးပြုကျွန်တော်ကြားတယ်ကျွန်တော်ကြားတယ်နော်အာဖျားရှင်နမိတ်လက္ခဏာတွေလုံနေလို့ဟာလေလုယာနမိတ်လက္ခဏာဆူတောင်းဖို့တဲ့စိတ်အားကြီးနေလို့တင်ကြတယ်ဟာလေလုယာဖျားရှင်တဲ့အပေါ်မှာဗိသိက်ပါစေအနာယောဂငင်းချင်းဆုကျေစုစတင်ထင်ရှားပါစေဒီနေ့ပင်အနာယောဂငင်းချင်းတကားကိုယေရှုနာမ၌သူ့အသက်တာပေါ်မှာတော့ဖွင့်ပေးတယ်တော့ဖွင့်ပေးတယ်သူ့အသက်အရွယ်မှာနမိတ်လက္ခဏာတတ်သိခံချက်တွေဖြစ်လာတယ်သူအသက်အရွယ်မှာအနာငိမ့်တကိုးပြတဲ့လူတွေပေါ်လာမယ်ဒီနေ့နမိတ်လက္ခဏာပေါ်မှာရှောက်လန်းတဲ့ generation အသက်10နှစ်အောက်ကြီးအများကြီးထွက်လာလိမ့်မယ်ယေရှုနာမ၌ကြီးညာတယ်အသက်ငယ်တော်သူတို့ဒီ prophet ယူပါယုံဗျာဒိတ်ယူပါယုံနေနဲ့ဟောကြားလိမ့်မယ်အသက်အရွယ်ငယ်တော်သူတို့ဒီ hallelujah la kabaya i karaba santa raba ko shalabaya mantele ko shalamamaya 10နှစ်အောက်ကြီးတွေမှာမြန်မာလူမျိုးတွေတွေမှာနှိုးထားမှုဖြစ်မယ်ကျွန်တော်တည့်ရက်မှာမြုပ်တမြုပ်မှာတရားဟောတယ်အဲ့မှာရှိတဲ့ကလေးတွေအများကြီးပဲ6နှစ်တည်း7နှစ်တည်း10နှစ်တည်းကျောင်းသွားရင်ဘယ်ဆိုတော့မိုးရသေးလဲဘောင်းမီလေးတွေနဲ့သွားတယ်ရွယ်ဒါမှမဟုတ်ကျွန်တော်မီရီကယ်လုတ်လိုက်တော့တို့အားလုံးရဲ့လက်ပေါ်မှာစီတွေထွက်လာရွှေမုံတွေပေါ်လာကလေးတွေကြီးပဲအဲ့ဒါတို့ကလောင်းနေတဲ့ကြောင်းကျောင်းတက်တယ်ကျောင်းဆိုတာရိုးရိုးတာမဲ့အစိုးရကျောင်းပါပဲတို့ရဲ့အကျောင်းစင်းဝိစုံတွေနဲ့တို့ကျောင်းရောက်ဆက်တယ်အဲ့ဒီထဲမှာမီးကလောင်းနေပြီဟာလေလုယာမီးကရမ်းလောင်နေတဲ့ရှင်ကြတော့ဟိုရောက်တော့မရတော့ဘူးချက်ချင်းပဲသူကစီထွက်ကျင်တဲ့တွေရွှေမုံတွေပေါ့မဟာသူတို့ကချတာရွှေမုံတွေရောစီရောဝိညာဉ်တော်တွေတိုးထီးလူတွေကကြောင်းနေတယ်မှာဒီလူတွေရောရှိတ်တွေဖြစ်ပြစ်လဲတချို့ဆိုဝယ်ယူပြန်တယ်လို့ဖြစ်ဟာပွဲကျန်တာနောက်နေ့ကျတော့ကျွန်တော်စီတိုင်စာရောက်ဆရာဂျော့ရှွာအီလှုပ်လိုက်တာကလေးတွေကဒီလိုဖြစ်ကုန်ပြီးတော့ကြောင်းမှာထလှုပ်တာနော်ကလေးတွေကကြောင်းမှာနိုးထမှုတွေထလှုပ်တာသူတို့ကနိုးထမှုမှမသိဘူးမယုံကြည်သူတွေပေါ့ဆရာမတွေကဗီဒီယိုတွေရိုက်ပြီးတော့သူတို့ရဲ့တာဝန်ခံမိဘမဲ့ကြောင်းရင်ခေါင်းဆောင်ပြန်ပို့လာဆရာအောင်နော်ဆရာဂျော့ရှွာအေးဆရာဂျော့ရှွာအေးရောက်လာတာဒီလိုဖြစ်သွားတယ်အခုကနည်းနည်းကြာသွားဆိုပို့ဖြစ်မှာအာမင်ကိုညာနိုင်ကနည်းနည်းကြာသွားတယ်အခုကမီးရှူကနည်းနည်းအသက်အရွယ်အဆုံးဖြစ်တော့မှာဟာလေလုယာအဲ့တော့ကလေးတွေနဲ့တွေ့ပါလို့
အာမင်အခုအသက်အရွယ်အဆုံးမှာအကုန်လုံးကလောင်ပုံပြီဟာလေလုယအဲတော့ဘာလို့ဆိုတော့တို့ကကြောင်းနေတဲမှာပါကလေးတွေကြားထဲမှာပါအကုန်လုံးကြောင်းသားတွေကဝုန်တိုင်းပြစ်လဲဟာလေလုယဟာလေလုယဟာလေလုယအခုကတော့ဇိုးနေတဲမှာပါပြစ်လဲနေပါအာမင်ဒီပါရှင်ညီကောင်တော်များသင်တို့ပေါ်မှာတန်ရှင်းသောဝိညာဉ်တော်ဘီကိုစိတ်လွတ်တယ် fire in the name of Jesus hallelujah to demonstrate and to perform miracle signs and wonder yeshu da mane miracles miracle signs and wonder ကိုလုပ်မဲ့ယုံကြည်ခြင်းကို impart လုပ်ပါဘာလို့ဆရာယုံကြည်ခြင်းကို impart လုပ်လဲယုံကြည်ခြင်းဆိုတာစုခြေစုဖြစ်တယ် impart လုပ်လို့ရတယ်ကျွန်တော်အပေါ်မှာရှိတဲ့အခုယုံကြည်ခြင်း impartation ပေးတယ်သခင်ယေရှုနာမ၌ယေရှုနာမ၌ impartation ပေးတယ် hallelujah receive it in Jesus name receive it in Jesus name miracle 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 လုံးမယုံကြည်ခြင်းအနာငြိမ်းမယုံကြည်ခြင်းယေရှုနာမ၌ဆေလွတ်တယ် hallelujah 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 ramakata rabasakaya igarabasanta rabaya hallelujah လေဖြတ်နေတဲ့သူတွေကိုလမ်းထားလျှောက်စီပဲယုံကြည်ခြင်းမျက်လုံးကန်းနေတဲ့သူတွေကိုပြန်မြင်စီမဲ့ယုံကြည်ခြင်းနားမကြားတဲ့သူတွေကိုပြန်ကြားစီမဲ့ယုံကြည်ခြင်းယေရှုနာမနဲ့အဲ့ဒီစုယေရှုကိုဆေလွတ်တယ်ယေရှုနာမနဲ့အဲ့ဒီစုယေရှုကို impart လုပ်တယ်သခင်ယေရှုနာမနဲ့ဆေလွတ်တယ်ဝိညာဉ်ရဲ့ဗိသိက်သူတို့ဘောသွန်လောင်းပေးပါယနေ့တမန်တရားထဲမှာရှင်သန်တော်သူများဖြစ်စီပါယနေ့ကာလအတွက်စီးပွားရေးအတွက်လိုအပ်တဲ့ယုံကြည်ခြင်းလုပ်ငန်းနဲ့မိသားစုအတွက်ရှင်သန်ဖို့လိုတဲ့ယုံကြည်ခြင်းဘိတ်ဘိတ်တို့ဘောစီးစင်းစီပါယေရှုနာမ၌ဟာလေလုယာအမှုတော်အတွက်လိုအပ်တဲ့ဘိတ်ဘိတ်အမှုတော်အတွက်လိုအပ်တဲ့ယုံကြည်ခြင်းယေရှုနာမ၌စေလွတ်တယ်ဟာလေလုယာဟာလေလုယာလာကဘယာအီလာမကသတာအီလာဘကသတာလာကတာလာဘကိုရှာလာမကသတာလာဘယာဤကရဘသန္တဘရဘကသန္တရဘယဤကရဘသန္တရဘယဟာလေလုယာဒီမှာရှိရဆက်ဆာမီဘုရားကတင့်ကိုဒီနေ့တာ၍ကြီးတော်တကားတွေဖွင့်ပြီးတော့မယ်ဒီနော်ဒီအမဆက်ဆာမီပေါ်မှာဘုရားရှင်ကနော်ဒီနေ့တာ၍ကြီးတော်တကားတွေဖွင့်ပြီးတော့မယ်တာ၍ကြီးတော်တကားတွေဖွင့်ပြီးတော့မယ်ကျွန်တော်ယူပါယုံထဲမှာမြင်နေရဟာလေလုယာသင်ဟာဘုရားရှင်ကိုစံခဲ့တယ်သင်ဟာနှိမ်ချတယ်သင်ဟာယုံကြည်ခြင်းသိကြီးမားတဲ့တမီးဖြစ်တယ်ဟာလေလုယာဖျားရှင်ရဲ့လက်တော်အဲ့အပေါ်မှာအရင်နှစ်နဲ့မတူဘဲနဲ့ဒီနှစ်မှာထူးခြားစွာရှိနေတယ်။ hallelujah ma kata ဖျားတဲ့လူတွေအများကြီးအပ်တော်မယ်။ international မှာအပ်တော်မယ် hallelujah နိုင်ငံတကာကလူတွေများစွာတဲ့ကိုအပ်တော်မယ် hallelujah shaka bala baya နိုင်ငံတကာလူတွေတဲ့ကိုဖျားရှင်အပ်တော်မယ်။တကာတစ်ချက်ထပ်ပွင့်သွားပြီ။အဲ့တကာအရင်တော့မဖွင့်ဘူးသေးဘူးအခုဖွင့်ပြီဖျားရှင်ကတကာတစ်ချက်အစ်စ်ထပ်ဖွင့်ပြီ hallelujah vision အစ်စ်တွေစေလုပ်ပြီဖျားရှင်ကတဲ့ပေါ်မှာယူပါယုံအစ်စ်တွေတဲ့ပေါ်မှာစေလုပ်ပြီ hallelujah miracle အစ်စ်တွေစဖြစ်ပြီအနာငြိမ်းခြင်းနဲ့ deliverance နဲ့ဆိုင်တဲ့ anointing ဟာတဲ့ပေါ်မှာရှိတယ်အနာငြိမ်းခြင်းနဲ့ deliverance နဲ့ဆိုင်တဲ့ anointing တဲ့ပေါ်မှာရှိတယ်ဖျားရှင်တဲ့အဲ့ဒီ ministry အတွက်တကားတွေဖွင့်မယ်လူနာတွေများစွာသင်ရှိမှာဆူတောင်းခံမယ်လူနာတွေများစွာနတ်ဆိုးနှိပ်စက်ခြင်းခံရတဲ့သူတွေများစွာသင်ရှိမှာဆူတောင်းခံမယ်ဟုံးဒါဘကလာဘရှီခါရဘဟုံးဒါရဘယဟေဒီဘိတ်ကာလိုပဲဟေဒီဘိတ်ကာလိုပဲလူသေးတွေထမယ်ယုံကြည်ခြင်းဟုံးဒါလာဘယခိစံဒါလာဘလူတွေများစွာသင်ဟာပြုစုတယ်လူတွေများစွာသင်ဟာပြုစုလိမ့်မယ်ဟာလေလုယာဟာလေလုယာသင်နဲ့အတူယုံကြည်ခြင်းတူပြီးလုပ်မဲ့သူတွေအများကြီးပေါ်လာလိမ့်မယ် in the name of Jesus receive in Jesus name receive in Jesus name in the name of Jesus father I release impartation on her in the name of Jesus I release anointing on her right now in the name of Jesus hallelujah hallelujah to grow in supernatural ministry the power of ministry နေပေတဲ့ရှောက်လှမ်းဖို့တာပြီးကြီးထွားဖို့အတွက်စတင်စေလွတ်ပါတယ်တကားအသက်ချက်ပွင့်စေပါတကားတော့မလျှောက်ဘူးသေးတဲ့တကားပွင့်စေပါယေရှုနာမ၌ပွင့်စေဖို့ကောင်းချီးပေးတယ်ယေရှုနာမ၌စေလွတ်တယ်လာခုံထားလာပါယာမန်တာလာပါအာယုံအလုံးလက်မြောက်ပင်ယာဟာလေလုယာအာလုံးမဖျားရှင်ထားမှာမျှော်လဲပါဖျားသင်တို့ထားမှာဒီ visitation ကိုလက်မလွတ်စေချင်ဒီယုံကြည်ခြင်းကိုလက်မလွတ်စေချင်ဒီကောင်းကြီးကိုလက်မလွတ်စေချင် in the name of Jesus father I declare blessing blessing ကောင်းကြီးကောင်းကြီးကောင်းကြီးသင်တို့ရဲ့လက်ဟာကောင်းကြီးရှိတဲ့လက်သင်တို့ရဲ့လက်ဟာနမိတ်လက္ခဏာလက်သင်တို့ရဲ့နှုတ်ဟာနမိတ်လက္ခဏာနှုတ်သင်တို့ရဲ့နှုတ်ဟာကောင်းကြီးရှိတဲ့နှုတ်ဒါကြောင့်ဘုရားကောင်းကြီးပေးပါလို့ပြောတယ်ရှလုံလို့ပြောပါဆိုတော့ကောင်းကြီးရှိတဲ့နှုတ်ကောင်းကြီးပေးပါလို့ပြောတာမြန်မာလိုကောင်းကြီးပေးပါငြိမ်သက်ခြင်းရှိစေလို့ပြောတာသင်တို့ရဲ့နှုတ်ဟာ anointing ရှိတဲ့နှုတ်ယေရှုနာမ၌ကြီးညာတယ်ယေရှုနာမ၌ကြီးညာတယ် in the name of Jesus in the name of Jesus လာရှုဝမစင်မာဦးအနာမှာရှိတဲ့ကလေးတွေပေါ်မှာဝိညာဉ်တော်ဆေလွတ်တယ်ယေရှုနာမ၌ဝိညာဉ်ဗက်တိဇံသူတို့ရရှိစေယေရှုနာမနဲ့ရရှိစေဒီသားနှစ်ဦးဟာတန်ရှင်းသောဝိညာဉ်တော်ကိုဆောင်ရွက်စေတန်ရှင်းသောဝိညာဉ်တော်ကိုဆောင်ရွက်စေစပြီးထူးဆန်းခြင်းယူပိုင်ဝင်တွေကိုမြင်ရစေထူးဆန်းတဲ့ယူပိုင်ဝင်တွေစတင်မြင်ရစေထူးဆန်းတဲ့ဖျားသခင်အတွက်
တောက်လောင်တဲ့စိတ်တွေစတင်ကူးဆက်စေယေရှုနာမနဲ့ဝိညာဉ်တော်တကိုးစေလို့တယ်ဟာလေလုယာဟာလေလုယာ I release in the name of Jesus hallelujah maka tabaraba saka ila kontala mashaka ila kasata tatata ala babaya ala babaya manta kabaraba santa rabaya ikanta rabaya ikanta rabaya ikanta rabaya ila maya phya shin esther wapo phya shin pyo de tin atatta ma phya amu ro atwa nga kho de sait cha ba lo phya pyo de o ngwe ji atwa tin sait ma pu ne ngwe ji atwa lae aw ma ji ne lo phya shin a pyo de ငွေအကြေးအတွက်လုံးဝစိတ်မပူနဲ့တင့်အမှုတော်ဆောင်မဲ့တခုချင်းစီတိုင်းအရာအလုံးငါထောက်ပတ်မယ်မတင့်ငါအမှုတော်ထဲမှာခေါ်တယ်တင့်ငါအမှုတော်ထဲမှာခေါ်တယ်တင်ရတခါလေးကိုတော့စီးပွားရေးလာကိုတော့ဟိုဟာလာတရားလာဖျားရှင်ပြောတယ်ငါတင့်ကို ministry တွေခေါ်တယ်ငါတင့်အသုံးပြုမယ် hallelujah ငါတင့်ကို노ထမှုမဖြစ်သေးတဲ့နေရာတွေမှာ노ထမှုကိုမိတ်ဆက်ဖို့တော့ငါတင့်ကိုသုံးမယ်ငါတင့်노ထမှုမဖြစ်သေးတဲ့နေရာတွေမှာ miracle signs and wonder အနာငိမ့်စုကျေးဇူးတွေမမြင်ဘူးတဲ့နေရာတွေမှာတဲ့ငါအဲ့ဒီနေရာမှာ demonstrate လုပ်ဖို့ခေါ်ထားတယ်ယေရှုနာမနဲ့တကားတွေပွင့်စေအဲ့ဒီအလုပ်တွေကိုလုပ်ဖို့တကားတွေပွင့်စေတင်ရဖျားရှင်ကိုမေးတယ်ကိုတော့ကျွန်တော်ကျမငေရွယ်တဲ့သူတွေအတွက်လားကလေးတွေအတွက်လားဖျားရှင်ကပြောတယ် revival အတွက်ငါတင်ကိုခေါ်တယ်ငါ노ထမှုအတွက်တင်ကိုခေါ်တယ် hallelujah ဖျားရှင်ကပြောအသက်အရွယ်ကတင်ကိုဘောင်မခတ်ပါစေနဲ့အိုးတင်ရှိမှာတင်အမှုဆောင်ရမယ့်သူကအသက်အရွယ်မရွေးဖြစ်တယ်အသက်အရွယ်ကတင်ကိုဘောင်မခတ်ပါနဲ့အချို့ကာလတွေတင်ကိုဖျားကလေးတွေအတချို့ကာလတွေမှာတင်ကလေးတွေနဲ့လက်တွဲရပါhallelujah hallelujah တင့်တတာမှာ heady baker ရဲ့ယုံကြည်ခြင်းကိုဘုရားမြတ်ဆေလွတ်နေတယ် hallelujah တင့်အပေါ်မှာလေ heady baker ရဲ့ယုံကြည်ခြင်းမျိုး in the name of jesus hallelujah makatarabaya ilakasatalabaya in the mighty name of jesus in the mighty name of jesus halamakashikarabahasakaya သူ့ရဲ့မျက်စိကိုဖွင့်ပေးပါသူ့ရဲ့မျက်စိကိုယေရှုမျက်စိကဲ့သို့ဖြစ်စေပါ anointing lord anointing သူ့ပေါ်ဆင့်တပါဘိတ်သိပ်ပါဘိတ်သိပ်ပါဘိတ်သိပ်ပါhallelujah ငါသမီးတင်ဟာငါဝိညာဉ်တော်ဆာငတ်တယ်ငါဘိသိက်ကိုဆာငတ်တယ်တင်ဟာအချိန်ချင်းဆူတောင်းနေအချိန်ချင်းဖျားကိုမေးနေတယ်ဖျားရှင်ဒီနေ့မှာတင်ကိုဖြည့်နေတယ်အခု confirmation ပေးနေတယ်ငါတင်ကို ministry တွေခေါ်တယ်ငွေကြီးအတွက်စိတ်မပူနဲ့လို့ဖျားရှင်ပြောတယ်နမိတ်လက္ခဏာနဲ့ထောက်ပံ့မှုတွေတင်မြင်ရလိမ့်မယ် hallelujah ယေရှုနာမနဲ့ကောင်းချီးပေးတယ်ယေရှုနာမနဲ့ကောင်းချီးပေးတယ် hallelujah shakabalabaya in the name of jesus ယေရှုနာမနဲ့ဒီမှာပါဝင်တဲ့တရားမကြံပေါ်မှာဝိညာဉ်တော်တောင်းလို့ဆူတောင်းပေးပါတယ်ဝိညာဉ်တော်ရဲ့ဘိသိက်ခြင်းသူတို့ပေါ်မှာဆေလွတ်ပါတယ်ကောင်းကြီးပေးလေသခင်ယေရှုနာမနဲ့ကျေးဇူးတော်ချီးမွမ်းလေစက္ကန့်အနဲ့ဆုတ်တောင်းပါယေဖာဖျာရှင်အာမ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 င် praise the lord hallelujah ဖျာရှင်အထူးကောင်းကြီးပေးပါစေ